ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ခုနတော်ဆင်မြတ်တဲ့ကြောင့်ထာဝရဘုရားနာမတော်ကိုရှေးဥစွာချီးမွမ်းပါတယ်ဒီကနေ့မှာဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့ဇုံကနေပြုလုပ်တဲ့ကျွန်တော်တို့အသင်းတော်ရဲ့အစီအစဉ်မှာညောင်များစွာသောယုံကြည်သူတွေကိုဘုရားရှင်ကပါဝင်စေတဲ့အတွက်ကြောင့်ပါဝင်စေတဲ့ဘုရားရှင်ရဲ့ကျေးဇူးတော်ကိုရှေးဥစွာချီးမွမ်းပါတယ်ကျွန်တော်ဒီနေ့မှာတော့ဘာအကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လေ့လာဖို့ရန်အတွက်ကျွန်တော်ပြင်ဆင်ထားလဲဆိုရင်တရားသူကြီးမတ်စာအခန်းကြီး9မှာပါတဲ့အဘိမလက်ရဲ့အကြောင်းကိုကျွန်တော်တို့အတူတကွလေ့လာဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်။ဒါဒီကနေ့ဝင်ကားမဲ့နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်များကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။တရားသူကြီးမတ်စာအခန်းကြီး8အပိုက်ငယ်31ရှေခင်မြို့၌နေသောမယားငယ်သည်သားယောက်ျားကိုဖွားမြင်၍ထိုသားကိုအဘိမလက်အမည်ဖြင့်မဲ့လေ၏အပိုက်ငယ်33ဂိတောင်သေသောအခါဣသရေလအမျိုးသားတို့သည်ဖောက်ပြန်၍ဘာလဖျားတို့နှင့်မှားယွင်းသဖြင့်ဘာလဘေရိတ်ကိုဖျားအရာ၌ချီးမြှောက်ကြ၏ဆက်လက်ပြမတရားသူကြီးမတ်စာခန်းကြီး9အပိုက်ငယ်1ကနေ6တွင်ကိုကျွန်တော်ဆက်လက်ပြမဖတ်ပေးချင်ပါတယ်ယေရုဘာလသားအဘိမလက်သည်ရှေခင်မြို့သို့သွား၍ဦးကြီးများအမိအဆွေမျိုးများအပေါင်းတို့နှင့်နှုတ်ဆက်လက်ယေရုဘာလသား80တို့တွင်80တို့သည်တင်တို့ကိုအုပ်ဆိုးကောင်းသလောသားတစ်ယောက်သည်အုပ်ဆိုးကောင်းသလောငါသည်တင်တို့၏အယိုးအသားစစ်ဖြစ်ကြောင်းကိုမမေ့ကြနှင့်ဟုရှေခင်မြို့သားအပေါင်းတို့အားပြောရမည်အကြောင်းကိုတိုင်ပင်လေ၏ထိုစကားကိုဦးကြီးတို့သည်ရှေခင်မြို့သားတို့အားအကုန်စင်ပြန်ပြော၍သူတို့ကအဘိမလက်သည်ငါတို့ညီကိုဖြစ်သည်ဟုဆိုလက်သူနောက်သို့လိုက်ချင်သောစိတ်နူးညွတ်သဖြင့်ငွေ80ကိုဘာလဗေရိတ်အိမ်မှထုတ်၍ပေးလင်အဘိမလက်သည်လျှက်ပေါ်သောသူတို့ကိုငွေနှင့်ငှား၍အမှုကိုထမ်းစေကြ၏တဖန်အောဖရမြို့၌ရှိသောမိမိအဘအိမ်သို့သွား၍မိမိညီကိုယေရုဘာလသား80တို့ကိုကြောက်တစ်ခုပေါ်မှတတ်လေ၏တို့ရတွင်ယေရုဘာလသားအငယ်ဆုံးယောသန်သည်ပုန်းရှောင်၍နေသောကြောင့်ကြံရစ်သည်ရှေခင်မြို့သားအပေါင်းတို့နှင့်မိန်လောအဆွေမျိုးအပေါင်းတို့သည်ရှေခင်မြို့တွင်ရှိသောအထိတ်အမှတ်သပိတ်ပင်အနားမှစီဝေး၍အဘိမလက်ကိုရှင်ပင်အရာ၌ခံထားကြ၏အပိုင်ငယ်ကိုတန်ဝင်ပင်ကဖျားအသေးရေလူအသေးရေကိုပြုစုเสียငါအစီအပြားကိုငါသည်စွန့်၍တစ်ပင်တို့အပေါ်မှာလွှမ်းမိုးရမည်လောဟုဆို၏အပိုင်ငယ်7သင်္မောတဖန်းပင်ကငါ၌ချိုသောအရသာနှင့်ကောင်းသောအသီးကိုငါသည်စွန့်၍တစ်ပင်တို့အပေါ်မှာလွှမ်းမိုးရမည်လောဟုဆို၏အပိုင်ငယ်73စပြစ်ပင်ကဖျားဤစိတ်နှင့်လူဤစိတ်ကိုရွှင်လန်းစေသောငါစပြစ်ရည်ကိုငါသည်စွန့်၍တစ်ပင်တို့အပေါ်မှာလွှမ်းမိုးရမည်လောဟုဆို၏အပိုင်ငယ်75စူးလေပင်ကသင်တို့သည်ငါကိုသင်တို့၏ရှင်ပြန်ဖြစ်စေခြင်းကခံထား၍ဧကံအမှန်ဘိတ်သိက်ပေးလိုလင်လာကြငါအရိတ်ကိုခိုလုံကြသို့မဟုတ်စူးလေပင်ထဲကမီးထွေး၍လေဗနုန်အာရစ်ပင်တို့ကိုလောင်လိမ့်မည်ဟုတစ်ပင်တို့အားပြန်ပြော၏အပိုင်ငယ်20သို့မဟုတ်လင်အဘိမလက်ထဲကမီးထွေး၍ရှေခင်မြို့သားနှင့်မိန်လောအဆွေမျိုးတို့ကိုလောင်ပါစေရှေခင်မြို့သားနှင့်မိန်လောအဆွေမျိုးထဲကမိထွေ၍အဘိမလက်ကိုလောင်ပါစေဟုကြွေးကြော်ပြီးမှဖတ်ကြားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းချီးပေးလာတဲ့သူ့ရဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်ရဲ့ခဏဆုတောင်းအနံ့မှုဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တဲ့ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာလဲနှုတ်ကပတ်တော်ကြားနာခြင်းအပြင်ကိုရော့ကိုကိုးကွယ်ဖို့ရန်အသက်တာသီးပြင်ဆင်လဲရှိပါတယ်နှုတ်ကပတ်တော်အပြင်စကားပြောပါသွန်သင်ပါဒီဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါနောက်ဆက်တက်တဲ့ယာမန်သမ ्या ကိုယေရှုပြိုင်မဲ့သောနာမနဲ့စတလက်ဖေရှားဖြစ်ပါတယ်လက်တော်ထဲမှာသားတို့ရဲ့နှုတ်ကပတ်တော်ကြားနာခြင်းအပြင်ကိုရော့ကိုကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်တဲ့အခါမှာရှင်ယေရှုဖျားကြီးမဲ့သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ဒီ2021တလပိုင်းကနေစပြီးတော့မှကျွန်တော်တို့တရားသူကြီးမှတ်စာကိုလေ့လာလာတာဒီကနေ့ဆိုရင်14ဘုံမြောက်ရောက်ရှိလာပြီဖြစ်ပါတယ်။ဘုရားရှင်နာမသားရေးဘုန်းကြီးပါစေ
ဒီနေ့ဝင်ငါမဲ့14ပုံမြောက်ခေါင်းစဉ်ကတော့အဘိမလက်သို့မဟုတ်မိမိကိုချီးမြှောက်သူဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တတ်ထားတာပဲဖြစ်ပါတယ်ဒုတိယတစ်ချိန်ပြန်ပြောချင်ပါတယ်အဘိမလက်သို့မဟုတ်မိမိကိုချီးမြှောက်သူအခြေပြုသွားမဲ့ကျမ်းစာကတော့တရားသူကြီးမတ်စာခန်းကြီး9အပိုင်းငယ်1ကနေ21အတွင်းကိုကျွန်တော်တို့အခြေတဝင့်လေ့လာသွားဖို့ဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကလည်းကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ဂီတောင်ဟာဗဇက်ကနေဟလာဣသေလလူမျိုးကိုမအုပ်ဆိုးဘူးလို့ဗဇက်ကသာပြောခဲ့ပေမဲ့သူ့ရဲ့လက်တွေ့လှုပ်ဆောင်ချက်တွေကရှင်ဘုရင်တစ်ပါးကဲ့သို့အသက်ရှင်ခဲ့တယ်ဆိုတာကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ကြားနာခဲ့ပြီဖြစ်ပါတယ်ဂီတောင်ကအပြောနဲ့အလုပ်မညီဘူးအပြောကတော့မင်းတို့ငါလည်းမအုပ်ဆိုးဘူးငါသားလည်းမအုပ်ဆိုးရဘူးဖခင်သခင်ပဲအုပ်ဆိုးပါစေပြောပေမဲ့ဂီတောင်ဟာဘုရင်တစ်ပါးကဲ့သို့ဓနဥစ္စာတွေကိုစုဆောင်းတယ်ကြွယ်ဝချမ်းသာတယ်ရှင်ဘုရင်တစ်ပါးကဲ့သို့မယားအများကြီးယူပြီးတော့မှသား80မယားငယ်တစ်ယောက်နဲ့ဟလာအဲ့မယားငယ်ကမွေးဖွားလာတဲ့ဒီနေ့ကျွန်တော်အကြီးကလေ့လာမဲ့ဇက်ကောင်ဖြစ်တဲ့အဘိမလက်ဆိုပြီးတော့မှသားထွန်းကားတယ်ဆိုပြီးကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဂီတောင်ဒီသူမသေးဆုံးခင်မှာသူဘာလုပ်ခဲ့လဲဆိုရင်စစ်ပွဲကတိမ့်ပိုင်ရရှိတဲ့ပစ္စည်းရတွေအားဖြင့်သူသည်ဣသေလလူမျိုးမှားယွင်းစရာအကြောင်းဖြစ်တဲ့သင်တိုင်းတော်ကိုသူလှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီကိစ္စကဂီတောင်တည်ပြီးတဲ့နောက်ပိုင်းမှာဣသေလလူမျိုးအစဉ်အဆက်မှားယွင်းစရာအကြောင်းတစ်ခုအနေနဲ့အမွေချန်ထားခဲ့တာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကျမ်းစာကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒီနေ့ကျွန်တော်လေ့လာမဲ့အဘိမလက်ဒီဂီတောင်ရဲ့ပြောမယ်ဆိုရင်တော့မယားငယ်ကမွေးတဲ့သားဖြစ်ပါတယ်ကျမ်းစာထဲမှာဂီတောင်မယားငယ်ဘယ်နှယောက်ရှိလဲလို့ကျမ်းစာကအတိအကျမှတ်တမ်းမတင်ပေမဲ့ကျမ်းစာရဲ့ကိန်းဂဏန်းဖော်ပြချက်အရတော့တစ်ယောက်ရှိတာတော့သိချတယ်တချို့ကလည်းသူ့ကျွန်မကိုသူပြန်ယူတယ်လို့ပြောတဲ့သူတွေလည်းရှိတယ်သိချတာကတော့ဒီအမျိုးသမီးဒီတခြားအမျိုးသမီးတွေနဲ့ရှင်လာရင်အဆင့်တန်းနှိမ့်ကြတဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ်အဲ့ဒီအမျိုးသမီးဒီကျမ်းစာရဲ့မှတ်တမ်းမှတ်ရာအရရှေခင်မြို့သူဖြစ်တယ်ရှေခင်မြို့ဆိုတာဂီတောင်ရဲ့နေရာဒေသဖြစ်တဲ့အော်ဖရာမြို့နဲ့မိုင်30အကွာမှာရှိတဲ့မြို့တစ်မြို့ဖြစ်ပါတယ်အထူးသဖြင့်ရှေခင်မြို့သူမြို့သားတွေကခါနနိအမျိုးသားအမျိုးသမီးတွေဖြစ်ပါတယ်ပြောချင်တာမယုံကြည်သူတွေနော်ဒီယာကုပ်တို့အာဗြဟံတို့ခါနန်ပြည်ထဲရောက်လာတဲ့အခါမှာငကိုတွေကရှိနေတဲ့ဘယ်လိုခေါ်မလဲဒေသခံလူမျိုးတွေဖြစ်ပါတယ်ဆိုတော့အဘိမလက်ဒီဖခင်ကဂျူးလူမျိုးဟလာမနာရှေအမျိုးကဆင်းသက်လာတဲ့ဂီတောင်မိခင်ကတော့ရှေခင်မြို့သူခါနနိအမျိုးကဆင်းသက်လာတဲ့သူတစ်ယောက်ဖြစ်တယ်ပြောချင်တာသူဒီကပြားတစ်ယောက်ဖြစ်တယ်နောက်ကျမ်းစာပညာရှင်တွေကဘာပြောလဲဆိုရင်လူသားတွေရဲ့ဘဝအသက်တာကိုတဲ့လွှမ်းမိုးတဲ့အရာနှစ်ခုရှိတတ်တယ်အနည်းဆုံးကျွန်တော်ပြန်ပြောမယ်လူသားတွေရဲ့ဘဝအသက်တာကိုလွှမ်းမိုးတဲ့အရာနှစ်ခုရှိတယ်တစ်ခုကတော့မိဘဖြစ်ပြီးတော့တစ်ခုကတော့ပတ်ဝန်းကျင်ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်လူဘဝအသက်တာကိုလွှမ်းမိုးတဲ့အရာနှစ်ခုရှိတယ်တစ်ခုကတော့မိဘဖြစ်ပြီးတစ်ခုကတော့ပတ်ဝန်းကျင်ဖြစ်ပါတယ်ဂီတောင်ရဲ့ဘဝအသက်တာကိုကျွန်တော်ကြည့်တဲ့အခါမှာဖြစ်ချင်တော့အဘိမလက်ကိုဂီတောင်ပိုင်ဆိုင်တဲ့အချိန်မှာဂီတောင်ရဲ့ဝิญဉ်ပိုင်းဆိုင်ရာအရာ best life ဖြစ်နေတဲ့အချိန်ပေါ့ကြာဆင်းနေတဲ့အချိန်ဖြစ်တယ်ဆိုလို့ချင်တာသူဝิญဉ်ပိုင်းဆိုင်ရာမှာ strong ဖြစ်ပြီးတော့မှဒေါင်မီနေတဲ့အချိန်မှာစင်ဖမ်းမယ်ကြားဖမ်းမယ်ဆိုပြီးတော့မှဝิญဉ်ရေးရမှာဂီတောင်တောက်တင်းခိုင်မာရှိတဲ့အချိန်မှာဒီသားကိုရခဲ့တာမဟုတ်ဘူးเนาะသူဖျားသခင်ပေးတဲ့အောင်မြင်မှုတွေကိုရရှိပြီးတော့မှဒီအောင်မြင်မှုတွေရဲ့နောက်ွယ်မှာသူ့ရဲ့အသက်တာရွေ့လျော့နေတဲ့အချိန်ကြာဆင်းနေတဲ့အချိန်မှာသူမယားငယ်နဲ့ဟလာလက်ထပ်ထိမ်းများပြီးဒီသားကိုရလာတယ်ဆိုလို့ရှိရင်ဂီတောင်ရဲ့ဝิญဉ်ပိုင်းဆိုင်ရာကြာဆင်းတဲ့အချိန်မှာရလာတဲ့သားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဂီတောင်သည်တနည်းအားဖြင့်ပြောမယ်ဆိုရင်သူ့မယားကိုသူသည်အသွေးသားတက်မဲ့မှုအရာသာယူလိုက်ပေမဲ့သူ့ရဲ့ပျော်တော်ဆက်တစ်ယောက်လိုပဲပြောမလားသူ့ရဲ့အဖျော်ဖြေခံတစ်ယောက်လိုသူယူလိုက်ပေမဲ့နော်မရည်ရွယ်ပဲနဲ့ဒီသားလေးကိုရလာပါလိမ့်မယ်သားလေးနာမည်ကိုတော့အဘိမလက်ဟလာကျွန်တော်အရင်ဘက်ကလည်းပြောတယ်ငါအဖေသည်ရှင်ဘုရင်ဆိုတဲ့ရှင်ဘုရင်တပါးဆိုတဲ့နာမည်နဲ့မှဲ့ခဲ့တယ်ဒါပေမဲ့သေချာတာတစ်ခုကတော့ဂီတောင်သည်သူ့သားကိုနာမည်လှလှပပပေးခဲ့တော်ညာလဲအဘိမလက်ပေါ်မှာဂီတောင်သည်သူ့ရဲ့ချစ်ချင်းမြတ်တာကို
အပြည့်အဝမပြသခဲ့တဲ့အနေအထားတွေ့ရတယ်ဆိုလို့ရှိရင်သားတီထဲမှာအဘိမလက်ကအငယ်ဆုံးဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဖေနဲ့ထိတွေ့မှုနည်းတယ်အဖေသည်အသွေးသားတက်မှုအရာသူ့အမေနဲ့လာပြီးပတ်သက်ပေမဲ့အဲ့ဒီတက်မဲ့မှုကနေအကျိုးဆက်တစ်ခုအနေနဲ့ရလာတဲ့အဘိမလက်ပေါ်မှာတော့ကျွန်တော်ထင်တယ်ဂိတောင်ကလုံလောက်တဲ့ချစ်ချင်းမြတ်တာမပြခဲ့ဘူးဒါကြောင့်အဘိမလက်ဒီတနည်းအားဖြင့်ဖခင်ရဲ့မြတ်တာကိုလုံလောက်စွာမရရှိခဲ့တဲ့ဖခင်အသက်ရှင်ထင်ရှားရှိပါလေနဲ့ဖတဆိုးလေးကဲ့သို့ဖခင်ရဲ့မြတ်တာကိုမခံစားခဲ့ရတဲ့သားတစ်ယောက်လို့ပြောရင်လည်းမမှားဘူးဖြစ်ပါတယ်ဒါအဘိမလက်ရဲ့ဘယ်လိုခေါ်မလဲစိတ်ခံစားချက်ကိုကျွန်တော်တင်ပြချင်တာဖြစ်တယ်သူ့မှာစိတ်ဒဏ်ရာရှိတယ်အဖေကပေးခဲ့တဲ့ဂိတောင်ကပေးခဲ့တဲ့စိတ်ဒဏ်ရာကအဘိမလက်ရဲ့နှလုံးသားထဲမှာအကြီးကြီးပါနောက်တစ်ခုကသူ့ကိုလွှမ်းမိုးတာကဒုတိယတစ်ခုကသူ့ရဲ့ပတ်ဝန်းကျင်ဖြစ်ပါတယ်ကျွန်တော်ပြောပြပြီလေအဖေကဂျူးအမေကခါနန်အမျိုးသမီးနောက်အဖေရဲ့မြို့နဲ့အမေရဲ့မြို့ကမိုင်30ဒါကြောင့်ကျွန်တော်မြင်တာတော့အဘိမလက်ဒီအဖေမြို့မှာနေလိုက်အမေမြို့မှာနေလိုက်အမေမြို့မှာနေလိုက်အဖေမြို့မှာနေလိုက်သူကသွားလိုက်လာလိုက်ဖြစ်နိုင်တယ်နောက်အဖေကသူ့ကိုတိတ်ပြီးတော့မှအဆက်ဆံအပြောဆိုမလုပ်တဲ့အတွက်ကြောင့်သူထိတွေ့တဲ့အများဆုံးထိတွေ့တာကမိခင်ရဲ့အပိုင်းဝိုင်းနဲ့သူကထိတွေ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မြင်ပါတယ်ကျမ်းစာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာမိဘတွေထဲမှာသားသမီးပေါ်မှာလွှမ်းမိုးနိုင်မှုအားများတာကဖခင်တဲ့မိခင်ဖြစ်ပါတယ်ဒါကြောင့်သားသမီးတွေရဲ့ကိုယ်ရည်ကိုယ်သွေးဖြစ်တည်မှုဟာဖခင်ပေါ်မှာမိခိုတာတဲ့မိခင်ပေါ်မှာအများကြီးမူတည်တယ်နော်အဖေတွေကအိမ်ပြင်ထွက်မယ်ငွေရှာမယ်ရှာတဲ့ငွေကိုသားသမီးတွေကိုသုံးဆွဲခိုင်းမယ်အဖေကဒါပေမဲ့အဓိကသားသမီးတွေနဲ့လက်ပွန်းတသီထိတွေ့ရတာအမေဖြစ်တယ်ဒါကြောင့်သားသမီးတွေကမိဘနှစ်ပါးထဲမှာအဖေရဲ့လွှမ်းမိုးမှုနဲ့အမေရဲ့လွှမ်းမိုးမှုခံရတာကိုကြည့်ရင်အများစုကအမေရဲ့လွှမ်းမိုးမှုအောက်မှာအသက်ရှင်ရတာများတယ်မကျမ်းစာထဲမှာကျွန်တော်ကြည့်မယ်ဆိုယာကုပ်ကိုသူ့အမေရဘက်ကာလွှမ်းမိုးတာပဲယာကုပ်ကိုနော်အသက်89နှစ်အရွယ်ရောက်တာတော့မှရဘက်ကာကယာကုပ်ကိုလွှမ်းမိုးတော့နော်ဓမ္မသစ်မှာကျွန်တော်မာကုတရားဟောတော့ကလည်းပါပါတယ်နော်ဟေရောဒိသမီးဆလိုမီပေါ့ကျမ်းစာထဲမှာတော့နာမည်မဖော်ပြဘူးတမိုင်းမှာတော့ဆလိုမီနော်ဗာတိဆန်ဆရာယောဟန်ရဲ့ဦးခေါင်းကိုဖျက်ဖို့အတွက်မိခင်ကတောင်းဆိုတဲ့အခါမှာဟေရုမင်းကိုတင်ပြတဲ့မိန်းမငယ်အမေလွှမ်းမိုးတယ်နော်မိခင်ရဲ့လွှမ်းမိုးမှုကျွန်တော်ပြောပြချင်တာပါလေအခုအဘိမလက်ကိုလည်းကျွန်တော်ကြည့်တဲ့အခါမှာမိခင်ကသူ့ကိုတော်တော်လေးကိုလွှမ်းမိုးခဲ့ပါလိမ့်မယ်အားကြောင့်ကျွန်တော်ထင်တယ်အဘိမလက်ရဲ့စိတ်ခံစားချက်မှာသူ့ကိုယ်သူဂျူးတယောက်ဆိုတာထက်တောင်မှငါသည်ရှေခင်မြို့သားခါနနိအမျိုးဆိုတဲ့ခံစားချက်ကပိုကောင်းပိုပါလိမ့်မယ်နောက်ပြီးတော့နော်ဖေတူမအေကွဲညီအကိုတွေရဲ့ဟလာသူ့ကိုပြောဆိုဆက်ဆံတဲ့အရာတွေပေါ်မှာသူတိမ်ငယ်တဲ့စိတ်နဲ့မကြေမနက်ဖြစ်ပြီးတော့အောက်အီးပြီးတော့မှစိတ်ဒဏ်ရာရခဲ့တဲ့ကာလလည်းကာလတစ်ခုရှိပါလိမ့်မယ်လောကသားတွေပြောတဲ့အရာဆိုတာအငုံစိတ်ပေါ့သူ့ရဲ့တွန်းလှန်လို့မရဘဲနဲ့စိတ်ထဲမှာမကြေမနက်ဖြစ်နေတဲ့ကာလကအရန်ကြာပါလိမ့်မယ်ဒါပေမဲ့အကိုကြီးတွေဆိုတော့လှန်လို့လည်းမရဘူးလေဒါပေမဲ့နောက်ပိုင်းမှာသူ့ရဲ့အငုံစိတ်သူ့အမေရဲ့တုံတင်မှုလည်းပါနိုင်တယ်အမေအတိုင်းဝိုင်းနဲ့ထိတွေ့တာများတာလည်းပါနိုင်မယ်သူ့ရဲ့နှလုံးသားထဲမှာကိန်းအောင်နေတဲ့မကြေနပ်ချက်ကတဖြည်းဖြည်းကြီးမားလာတဲ့အခါမှာတရားသူကြီးမဆာခန်းကြီး6မှာပါတဲ့အမှုအရာတွေကိုသူကလှုပ်ဆောင်ဖြစ်သွားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဆော့ဆော့ခေါင်းစဉ်တက်ထားတယ်။အဘိမလက်သည်မိမိကိုယ်ကိုချီးမြှောက်တဲ့သူတစ်ယောက်ဖြစ်တယ်။ဒါဆိုရင်အဘိမလက်မိမိကိုယ်ကိုချီးမြှောက်တယ်လို့ကျွန်တော်တို့ဘာလို့ပြောနိုင်တာလဲ။တမန်ကျမ်းစာထဲမှာလူတစ်ယောက်ဟာဖယားသခင်ကိုချီးမြှောက်လားမိမိကိုယ်ကိုချီးမြှောက်လားဆိုတာကိုတိုင်းတာလို့ရတဲ့အရာရှိပါတယ်။အဲ့ဒါလေးကိုကျွန်တော်ဖော်ပြချင်ပါတယ်။ကျွန်တော်တို့ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး6ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး6မှာကျွန်တော်တစ်ချက်လောက်ကျွန်တော်ကျမ်းစာလေးဖတ်ပြချင်တယ်မဿဲ6 9နဲ့10ဖြစ်ပါတယ်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး6အပိုက်ငယ်9နဲ့10ကိုအားလုံးတူတူကကြားနာဖို့ရန်ကျွန်တော်ဖတ်ကြားချင်ပါတယ်လူတစ်ယောက်မိမိကိုယ်ကိုချီးမြှောက်လားမချီးမြှောက်ဘူးလားဆိုတာကိုအနည်းဆက်ဆုံးစစ်ဆေးလို့ရတဲ့အချက်ဖြစ်ပါတယ်မဿဲ6ဒါကတော့ကျွန်တော်အားလုံးသိတဲ့တပည့်တော်တွေကိုအရှင်ရှုကဘယ်လိုဆုတောင်းရမလဲဆိုတာကိုသင်ပေးတဲ့ပထနာတော်ထဲမှာပါတဲ့အကြောင်းအရာဖြစ်ပါတယ်ကျွန်တော်ဖတ်ပြချင်ပါတယ်ထို့ကြောင့်သင်တို့ဆုတောင်းရမည်
တင်တို့ဆုတောင်းရမည်မှာကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့အဖကိုရောဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအမှတတိထားမယ်အချက်၃ချက်ရှိတယ်အဲ့ဒါကနာမတော်နိုင်ငံတော်နဲ့အလိုတော်ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဖခင်ကိုချီးမြှောက်လားကိုကိုချီးမြှောက်လားဆိုတာကိုစစ်ဆေးလို့ရတဲ့အချက်၃ချက်ရှိပါတယ်အဲ့ဒါကတော့နာမတော်နိုင်ငံတော်နဲ့အလိုတော်ဖြစ်ပါတယ်တနည်းအားဖြင့်လူတစ်ယောက်ပါဖခင်ကိုချီးမြှောက်လားကိုချီးမြှောက်လားဆိုတာကိုစစ်ဆေးတဲ့အခါမှာနာမတော်ယိုသေလေးမြတ်ခြင်းရှိဖို့အသက်ရှင်နေလားမိမိရဲ့ပုဂ္ဂလိကအမိနာမကြော်ကြားဖို့ထင်ရှားဖို့အသက်ရှင်နေလားအဲ့ဒါနဲ့ကျွန်တော်စစ်ဆေးလို့ရပါတယ်ဖခင်နာမထင်ရှားဖို့တဲ့ကိုနာမည်ကြီးဖို့အသက်ရှင်နေပြီဆိုရင်တော့သိချတယ်အဲ့ဒါကကိုချီးမြှောက်တဲ့သူဖြစ်ပါတယ်နောက်တစ်ခုဖခင်နိုင်ငံတော်ခြေပြန့်ဖို့လှုပ်ဆောင်နေလားကိုယ့်ရဲ့ကိုယ်ပိုင် emperor နော်ပေါလုတပည့်အာပေါလုတပည့်ကေဖတပည့်ဆိုတဲ့ကိုယ့်ရဲ့တပည့်သားချင်းတွေနဲ့ကိုယ့်ရဲ့ကိုယ်ပိုင်ဌာနချုပ်ကိုယ်ပိုင်အတိုင်းအဝိုင်းကိုယ်ပိုင်လွှမ်းမိုးလို့ရတဲ့ကိုလိုနီနယ်လေးကိုကျွန်တော်တို့တိဆောက်နေလားဒီနေ့စဉ်းစားဖို့ဖြစ်တယ်အဲ့လိုတိဆောက်ရင်တော့သိချတယ်အဲ့ဒါကမိမိကိုယ်ချီးမြှောက်တဲ့သူဖြစ်ပါတယ်နောက်တစ်ခုကအလိုတော်ကျမ်းစာကတော့အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံတယ်လို့မြေကြီးမှာပြည့်စုံပါစေဆိုလို့ရှိရင်ဖခင်အလိုတော်တိုင်းအသက်ရှင်လားကိုယ်အလိုစန္ဒအတိုင်းဦးစားပေးပြီးအသက်ရှင်လားအဲ့ဒီအရာကလည်းမိမိကိုယ်ချီးမြှောက်လားဖခင်ကိုချီးမြှောက်လားဆိုတာကိုစစ်ဆေးလို့ရတဲ့အချက်ဖြစ်ပါတယ်အဘိမလက်ကိုကြည့်တဲ့အခါမှာအဘိမလက်သည်သူနာမည်ကြီးဖို့အတွက်ပဲသူအသက်ရှင်တယ်အဘိမလက်သည်သူ့နိုင်ငံတော်ဆိုတဲ့သူ့ emperor ကိုတိဆောက်တဲ့လူတစ်ယောက်ဖြစ်တယ်အဘိမလက်သည်ဖခင်အလိုတော်အပြင်ဘက်မှာမိမိအလိုစန္ဒအတိုင်းစိတ်တိုင်းကြအသက်ရှင်ခဲ့တဲ့သူတစ်ယောက်ဖြစ်တယ်ဒါကြောင့်ကျွန်တော်အဘိမလက်ကိုဘာလို့ဟလာမိမိကိုချီးမြှောက်သူလို့ခေါင်းစဉ်တက်ထားလဲဆိုရင်ဒီအချက်တွေကြောက်ပဲဖြစ်ပါတယ်အဘိမလက်ဟာဖခင်နာမစိတ်မဝင်စားဘူးဖခင်နိုင်ငံတော်ကျေပြန့်ခြင်းမကျေပြန့်ခြင်းတည်ထောင်ခြင်းပြည်ထောင်ခြင်းသူခေါင်းထဲမှာမရှိဘူးအဘိမလက်ဖခင်အလိုတော်ပြည့်စုံလားမပြည့်စုံလားသူဘာမှစိတ်မဝင်စားဘူးသူစိတ်ဝင်စားတာငါနာမည်ကြီးရမယ်ငါတိုင်းပြည်ငါနိုင်ငံငါ empire ကျေပြန့်ရမယ်ပြီးလို့ရှိရင်ငါစိတ်ကြိုက်အသက်ရှင်မယ်ဆိုတဲ့အရာကသူ့အသက်တာကိုမောင်းနှင်နေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကအဘိမလက်ကိုမိမိကိုချီးမြှောက်သူလို့ကျွန်တော်ခေါင်းစဉ်တက်ရတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ဒါကျွန်တော်ပြန်ကြည့်အောင်တရားသူကြီးမဆာခန်းကြီး၈အဆုံးပိုင်းမှာဂီတောင်ကွယ်လွန်နှိမ့်ဆရောက်သွားတယ်ဂီတောင်မရှိတော့တဲ့နောက်ပိုင်းမှာဘာလဖျားနဲ့ဣသေလလူမျိုးတွေကမှားယွင်းတယ်ဘာလို့ကြလဲသူတို့ဘာလဘေရိတ်ကိုဖျားအရာမှာချီးမြှောက်တယ်လို့တရားသူကြီးမဆာခန်းကြီး၈ရဲ့အဆုံးပိုင်းမှာတမန်ကျမ်းစာကဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး၈အပိုင်ငယ်33မှာဖြစ်ပါတယ်ဣသေလအမျိုးသားတို့သည်ဂီတောင်သေသောအခါတဲ့ဣသေလအမျိုးသားတို့သည်ဖောက်ပြန်၍ဘာလဖျားတို့နှင့်မှားယွင်းသဖြင့်ဘာလဘေရိတ်ကိုဖျားအရာ၌ချီးမြှောက်ကြ၏လို့ပြောပါဆိုလိုချင်တာဂီတောင်ကွယ်လွန်နှိမ့်ဆရောက်ပြီးတဲ့နောက်ပိုင်းမှာအစ္စရေးလူမျိုးတွေရဲ့ဝิญဉ်ပိုင်းဆိုင်ရာဟာအမောင်ခစ်သေးကိုနောက်ထပ်တစ်ချိန်ကြာရောက်သွားတာပဲဖြစ်ပါတယ်သူတို့ဝิญဉ်ပိုင်းဆိုင်ရာမှာအမောင်ကာလကိုသူတို့စတင်ဖြတ်တန်းတဲ့အချိန်ကာလဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော်ဗာတွေ့ရလဲဆိုရင်ဂီတောင်ဆုံးတာနဲ့ဣသေလလူမျိုးတွေလည်းဘာလဘရိတ်ကိုဖျားအရာမှာချီးမြှောက်တာနဲ့တစ်ချိန်တည်းပဲအဘိမလက်ရဲ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မိမိကိုချီးမြှောက်တဲ့အစီအစဉ်ကြီးကရုပ်လုံးပေါ်လာတာပဲဖြစ်ပါတယ်เนาะအဲ့မှာကျွန်တော်၃ချက်ကျွန်တော်ဆွေးနွေးခြင်းတယ်၃ချက်လို့ကျွန်တော်ပြောတဲ့အခါမှာပထမတစ်ချက်ကမိမိကိုချီးမြှောက်တဲ့လူမှာတွေ့ရတဲ့ပထမဇယိုက်လက္ခဏာဒါကကျွန်တော်လူတိုင်းကိုဆိုလိုတာမဟုတ်ဘူးเนาะအဘိမလက်အသက်တာမှာတွေ့ရတဲ့ဇယိုက်လက္ခဏာပေါ့နံပါတ်1ကတကူကောင်းဆန္ဒဖြစ်ပါတယ်နံပါတ်2ကတော့ယောသားဖြောင့်မတ်မှုမရှိတာဖြစ်ပါတယ်နံပါတ်3ကတော့မာနထောင်လွှားတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မိမိကိုချီးမြှောက်တဲ့အဘိမလက်ဟာတကူကောင်းဆန်တယ်မိမိကိုချီးမြှောက်တဲ့အဘိမလက်ဟာယောသားဖြောင့်မတ်မှုကင်းမဲ့တယ်မိမိကိုချီးမြှောက်တဲ့အဘိမလက်ဟာမာနထောင်လွှားလွန်းတဲ့သူတယောက်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါဆိုရင်ကျွန်တော်ကြည့်အောင်စစကျွန်တော်ပြောပြီးသွားပြီ
မိခင်ဖြစ်သူနဲ့အထီးတွေ့များတဲ့အတွက်ကြောင့်အဘိမလက်သည်နှစ်ပေါင်းများစွာမိခင်ဖြစ်သူရဲ့အုံနောက်ဆေးခြင်းကိုခံခဲ့ရတဲ့သူတယောက်ဖြစ်ပါတယ်အမေကကျွန်တော်ထင်တယ်သွေးထိုးမြောက်ပင့်လုပ်ပါလိမ့်မယ်နင့်အဖေရဲ့ဟာလာသားကြီးတွေကနင့်ပေါ်မှာကောင်းတာမဟုတ်ဘူးဒီကောင်တွေကဂျူးအစ်စ်နင်ကဂျူးမစစ်ဘူးနင်ကကဗျာဒါကြောင့်နင့်ကိုနှိမ်တာနင့်ကိုလူရမသွင်းတာကျွန်တော်ထင်တယ်နင်းညံ့ဆိုသလိုမိခင်ပြောတဲ့စကားတွေကအဘိမလက်ရဲ့နားထဲမှာအဘိမလက်ရဲ့နှလုံးသားထဲမှာပြည့်လက်ရှံလက်သိပ်လက်နေရာယူထားတဲ့အနေအထားကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်မြင်ပါတယ်အဖေရှိတဲ့အချိန်မှာတော့သူကမလောက်တာမလူးတာပေါ့ကျွန်တော်ရှင်တဲ့ဂီတောင်ရဲ့လွှမ်းမိုးမှုကလည်းနဲမှမနေဒါပေမဲ့အဖေလဲဆုံးကောသားတော်မောင်ဖြစ်တဲ့အဘိမလက်တစ်စက္ကန့်ထလာတယ်အဲ့တစ်စက္ကန့်ထလာတဲ့ထဲမှာသူ့နာမည်ကြောက်လဲပါပါတယ်သူ့နာမည်အဘိမလက် My father is a king ငါအဖေဟာဘယင်တပါးဆိုတဲ့နာမည်ကသူ့ရဲ့ကိုချီးမြှောက်တဲ့အမှုရာကိုလုပ်ဖို့အတွက်အမြဲတမ်းကျွန်တော်ထင်တယ်စိတ်စော်နေတဲ့ကဲ့သို့ဖြစ်တယ်ငါအဖေဟာဘယင်တပါးဆိုတော့ဘယင်ရဲ့သားဖြစ်တဲ့ငါဟာလေဘယင်တပါးပဲဆိုပြီးသူ့စိတ်ထဲမှာကျွန်တော်ထင်တယ်ခံစားနေတာဖြစ်ပါတယ်ဒါပေမဲ့ပြဿနာကဘယင်ဖြစ်ကြစတန်းဟေးဆိုရင်သူ့ထက်စီနီယာကြတာအရှိမအယောက်80ရှိတယ်စဉ်းစားကြည့်နော်အားလုံးသိပါတယ်အင်္ဂလန်နိုင်ငံမှာတော့မှနော်ချားစ်မင်းသားကအင်ရှိဆန်ဖြစ်ပြီးမှအသက်ရမ်းကြီးနေပြီဗျာ80နားတော့ကတ်တော့မယ်ဒါသူ့အမေကအသက်90ကျော်သက်ရှိထင်ရှားသူကအင်ရှိမင်းသားပဲအခုထိကျွန်တော်ပြောချင်တာကနောက်သူမရှိတော့ရင်ဘယင်မကြီးမရှိရင်အင်ရှိဆန်ကဟာလာဘယင်ဖြစ်မယ်အင်ရှိဆန်ရဲ့သားအကြီးကဟာလာအင်ရှိဆန်ထပ်ဖြစ်မယ်အဲ့လိုစီထားတာကိုသူတို့ကအဲ့လိုစီကြစတန်းဟေးဆိုရင်အဘိမလက်ရဲ့အရှိမစီနီယာကအယောက်80ရှိတယ်အားကြောင့်အဘိမလက်ကသူဘာလုပ်လဲအခန်းကြီးကိုအပိုက်ငယ်1နဲ့2မှာသူသည်အော်ဖရာမြို့ကနေပြီးတော့သူမိခင်ဆွေမျိုးသားချင်းတွေရှိတဲ့ရှေခင်မြို့ကိုသွားပြီးတော့မှသူမိခင်ရဲ့အမျိုးတွေဖြစ်တဲ့ဦးကြီးများအမိရဲ့အဆွေမျိုးများနဲ့သူဘာလုပ်လဲဆိုရင်နှုတ်ဆက်ပြီးတော့မှတိုင်ပင်ဆွေးနွေးတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ကကျွန်တော်ဘယ်လိုတတ်ထားလဲဆိုရင်တကိုယ်ကောင်းဆန်ချင်းဆိုတဲ့နံပါတ်1ခေါင်းစဉ်အောက်မှာနံပါတ်ကကြီးကအမျိုးသားချင်းတို့ကိုအသုံးချခြင်းသိချတယ်ဘယင်းနေရာကိုယူမဲ့သူ့ရဲ့အစီအစဉ်ကိုသူ့ရဲ့ရေမန်းချက်ကိုအကောင့်ထဲပေါ်တဲ့နေရာမှာအဖေအမျိုးတွေကတော့အားကိုးလို့မရဘူးအဖေအမျိုးတွေကဂျူးတွေဖြစ်တာ哦ဒါကြောင့်ဘယင်အယရာကိုယူဖို့အတွက်သူ့ကိုအထောက်အကူပေးနိုင်တာသူ့မိခင်ရဲ့ဆွေမျိုးညာတိဖြစ်တဲ့ခါနနိအမျိုးသားတွေပဲဖြစ်တယ်ဆိုတာကိုအဘိမလက်ကကျွန်တော်ထင်တယ်ကောင်းကောင်းသိတယ်အဲဒါကြောင့် तू ကဘာလုပ်လဲအော်ဖရာသူ့ဖခင်ရဲ့မျိုးဖြစ်တဲ့အော်ဖရာမျိုးကနေမိုင်30လောက်ဝေးတဲ့ဟာလာရှေခင်မျိုးကိုလာပြီးတော့မှ तू ဘာလုပ်လဲဆိုလို့ရှိရင်သူ့ရဲ့ဦးကြီးတွေပြီးတော့မှသူ့အမေရဲ့ဆွေမျိုးသားချင်းတွေနဲ့ तू ကနှုတ်ဆက်တယ်နှုတ်ဆက်ပြီးတော့ तू ပြောတဲ့စကားထဲမှာဘာပါလဲဆိုရင်အပိုက်ငယ်2မှာနော်သင်တို့ကိုတဲ့ယေရုဘာလသား80အုပ်စိုးကောင်းသလားသားတစ်ယောက်အုပ်စိုးကောင်းသလား तू မေးတဲ့မေကွန်းကရေလာမြောင်းပေးနော်ကဲဦးလေးတို့စဉ်းစားကြည့်ဦးလေးတို့ကျွန်တော်တို့ကိုဟာလာဖခင်ဖြစ်တဲ့ဂီတောင်ရဲ့သား80အုပ်ချုပ်တာကြိုက်လားတစ်ယောက်အုပ်ချုပ်တာကြိုက်လားပြီးတော့ तू ကဆက်ပြောတယ်အပိုက်ငယ်3မှာငါသည်အပိုက်ငယ်2မှာပဲငါသည်သင်တို့၏အယိုးအသားစစ်ဖြစ်ကြောင်းကိုမမေ့ကြနဲ့သူဘာပြောလဲကျွန်တော်ဟာဦးလေးတို့ရဲ့အမျိုးအမေရဲ့သားဖြစ်တယ်ဆိုတာမမေ့နဲ့တော့တနည်းအားဖြင့်ဆွေပြမျိုးပြမိတ်ဆက်ချင်းနဲ့အတူအားလုံးသိပါနော်သွေးသည်ရေထက်ပြစ်တယ်လို့ပြောတာသွေးကရေထက်ပြစ်တယ်အခုကကျွန်တော်မြင်တယ်ဘာနဲ့စီးယုံလိုက်လဲဆိုရင်သွေးသားတော်ဆတ်မှုနဲ့အဘိမလက်ကသူ့အမေရဲ့အမျိုးတွေကိုသူသိမ်းသွင်းလိုက်တာဖြစ်ပါငါတို့ကအမျိုးတော်တယ်လူဆိုတာအံ့ဩစရာကောင်းတယ်နော်လူဆိုတဲ့အမျိုးဟာတချို့ကျွန်တော်ကြားဘူးတယ်ဗျကိုယ့်လူမျိုးနဲ့သူများလူမျိုးပြဿနာဖြစ်ရင်ကိုယ့်လူမျိုးဘက်မှာယက်တီးတယ်
ကိုလူမျိုးအချင်းချင်းပြဿနာပြန်ဖြစ်ရင်မျိုးအလိုက်ပြန်ပြီးတော့ဟာလား A ဆိုတဲ့မျိုးကလူဘက်ကိုပြန်ပါတယ် B ဆိုကမျိုး B ဆိုတဲ့မျိုးကလူဘက်ကိုပြန်ပါတယ်ကဲမျိုးသားအချင်းချင်းပြဿနာတက်ရင်ရက်ကွက်အလိုက်ပြန်ပြီးတော့မှအုပ်စုဖွဲ့တယ်ရက်ကွက်အလိုက်ပြဿနာဖွဲ့ရင်လမ်းအလိုက်ပြန်ပြီးတော့မှအုပ်စုဖွဲ့တယ်ကဲလမ်းအလိုက်ပြဿနာဖြစ်ရင်လည်းဟိုဘက်ခြံဒီဘက်ခြံဟိုဘက်ခြံဒီဘက်ခြံမဟုတ်ဘဲနဲ့တဝင်းထဲမှာပြဿနာဖြစ်ရင်လည်းအပေါ်ထက်အောက်ထက်ဟာလူဆိုတာအံ့ဩစရာကောင်းတယ်နော်လူဆိုတဲ့တဝါကကျွန်တော်ပြောချင်တာကအုပ်စုဖွဲ့တာဝါသနာပါတယ်အခုအဘိမလက်ကဘာသွားလုပ်လဲသူ့အမေရဲ့အမျိုးတွေကိုသွားစီးယုံတယ်အဲကြောင့်ကျွန်တော်ဒီမှာနံပါတ်ကကြီးမှာဗာရေးထားလဲဆိုတော့အမျိုးသားချင်းတို့ကိုအသုံးချခြင်းအဲ့နံပါတ်ကကြီးရဲ့တစ်အငယ်ပေါ့အဲ့မှာတော့ဗာတွေ့ရလဲတရားသူကြီးမဆာခန်းကြီးကိုပိုက်ငယ်တစ်အရဆွေမျိုးသားချင်းတွေဘဒုတွေလဲဦးကြီးများအမိဤအဆွေအမျိုးများပြီးရင်နံပါတ်ကကြီးရဲ့နံပါတ်2အငယ်မှာရက်ဆွေရက်မျိုးရက်ဆွေရက်မျိုးဆိုတာကသွေးသားအရာတော့အမျိုးမတော်ပေမဲ့တမျိုးထဲတရွာထဲမှာအတူတကွမီတင်းနေထိုင်တဲ့သူတွေကိုရက်ဆွေရက်မျိုးလို့ခေါ်ပါတယ်ကျွန်တော်လာရှိုးမြို့မှာမွေးတာတော့မဟုတ်ပါဒါပေမဲ့ကျွန်တော်မှတ်ပုံတင်ကလာရှိုးနံပါတ်ဖြစ်တယ်73မြင်းဆောင်လာယနာဒါကြောင့်ကျွန်တော်ခရီးထွက်လို့နော်တနေရာမှာ73မြင်းဆောင်လာယနာကင်တဲ့သူပဲဖြစ်ဖြစ်လာယနာမဟုတ်လေ73မြင်းဆောင်ကင်တဲ့လူတွေနဲ့တွေ့ရင်အလိုလိုခင်တယ်ဗျအဟောစရာကောင်းတယ်နော်ဘာလို့ကျွန်တော်မှတ်ပုံတင်ကတူတာကို73မြင်းဆောင်ဆိုကျွန်တော်ခရီးတစ်ခေါက်ထက်တော့ညီမတစ်ယောက်တွေ့တယ်သူက73မြင်းဆောင်ဒါပေမဲ့သူကကွတ်ခိုင်ဒါပေမဲ့ကျွန်တော်ခင်တယ်ဘာလို့ခင်လဲဆိုရင်လာရှိုးနဲ့ကွတ်ခိုင်ကနီးတာကိုလာရှိုးနဲ့ကွတ်ခိုင်ကနီးတော့ဟိုးတနေတကြီးမှာဗျာဟိုနိုင်ငံခြားမှာသွားပြီးတော့မှကျွန်တော်တို့စုံတဲ့အခါမှာစကားပြောရင်မိတ်ဆက်ရင်းနဲ့ကွတ်ခိုင်နဲ့လာရှိုးနဲ့ဆိုတော့ဘာဖြစ်ဖြစ်ရှမ်းမြောက်သားအချင်းချင်းဆိုတော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲအချိန်တူတူအတွင်းမှာဗျာရင်းနှီးသွားတယ်ကျွန်တော်ပြောချင်တာလူရဲ့ဘာသာဘာဝကိုကျွန်တော်ပြောချင်တာဆိုတော့ဒီမှာဘာတွေ့ရလဲဆိုရင်သူဒီမိခင်ရဲ့အမျိုးတွေကိုစီးယုံလုံတာမကမိခင်နေထိုင်ရာမြို့ဖြစ်တဲ့ရှေခင်မြို့သားတွေကိုလည်းရက်ဆွေရက်မျိုးအနေနဲ့အဘိမလက်ကဘာလုပ်လဲဆိုရင်စီယုံသိမ့်သွင်းတာပဲဖြစ်ပါတယ်အဲ့မှာဘယ်သူတွေပါလဲအပိုက်ငယ်6ရောက်ရှေခင်မြို့သားအပေါင်းပါတယ်ပြီးတော့မိန်လောအဆွေမျိုးအပေါင်းမိန်လောအဆွေမျိုးအပေါင်းလို့ပြောတဲ့အခါမှာကျွန်တော်စိတ်ဝင်စားလို့လေ့လာကြည့်တဲ့အခါမှာမိန်လောအဆွေမျိုးကိုဓမ္မပညာရှင်ကဘယ်လိုခေါ်လဲဆိုရင် House of Fortress ခန္တအိမ်ပေါ့ခန္တမြို့ကျွန်တော်မြင်တာတော့တချို့ကတော့ဗာပြောလို့ဆိုရင်မိန်လောအဆွေမျိုးဆိုတာတဲ့စစ်သားတွေနေထိုင်တဲ့အရက်ဒေသကျွန်တော်ထင်တယ်ရှေခင်မြို့မှာလည်းအရက်သူအရက်သားတွေနေတဲ့နေရာရှိတယ်ရှေခင်မြို့ကိုကာကွယ်မဲ့စစ်သားတွေနေတဲ့စစ်တန်းရလိုနေရာမျိုးရှိမယ်အဲ့မိန်လောအဆွေမျိုးဆိုတာကတိုက်ခိုက်ရေးသမားတွေကျွန်တော်ပြောချင်တာရှေခင်မြို့မှာရှိတဲ့အရက်သားကောရှေခင်မြို့မှာရှိတဲ့စစ်သားတွေကကောဘဒုကိုထောက်ခံလာလဲဆိုရင်အဘိမလက်ကိုထောက်ခံလာတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်နံပါတ်1မှာတကူကောင်းဆန်ချင်းအဲ့တကူကောင်းဆန်ချင်းရဲ့အောက်မှာနံပါတ်ကကြီးကအမျိုးသားချင်းတို့ကိုအသုံးချခြင်းမိမိအာဏာလိုချင်လာတဲ့အခါမှာမိမိအာဏာရချင်လာတဲ့အခါမှာကိုနဲ့သွေးသားတော်ဆက်တဲ့သူတွေကိုစီယုံနဲ့သိမ့်သွင်းနဲ့အသုံးချတယ်ကိုနဲ့ထိတွေ့တဲ့ကိုမျိုးကိုရွာမှာနေတဲ့အသွေးသားမတော်ဆက်ရင်တော့မှရက်ဆွေရက်မျိုးဖြစ်တဲ့ဟလာရက်ွက်နီးချင်းလမ်းနီးချင်းအိမ်နီးချင်းအကုန်လုံးအဘိမလက်ကဘာလို့လဲဆိုရင်စီယုံသိမ့်သွင်းတာပဲဖြစ်ပါတယ်နောက်ဆုံးတော့အားလုံးရဲ့ထောက်ခံမှုကိုအဘိမလက်ကဘာဖြစ်လဲဆိုရင်ရရှိသွားတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်နံပါတ်1ရဲ့ကကြီးကိုကျွန်တော်အဆုံးသတ်မယ်ဆိုရင်မိမိကိုယ်ကိုချီးမြှောက်သောအဘိမလက်သည်တကူကောင်းဆန်သောသူပီပထမဆုံးခြေလမ်းအနေနဲ့သူ့အဆွေအမျိုးသားချင်းတွေကိုသူအသုံးချတာပဲဖြစ်ပါတယ်ကဲဒုတိယမှာတော့သူဘာလုပ်လဲဆိုရင်ဒုတိယမှာတော့အပိုက်ငယ်၄အဲ့လိုသူစီယုံသိမ့်သွင်းလိုက်တဲ့အခါမှာကျွန်တော်ဖတ်ပြမယ်ရှေခင်မြို့သားတွေဟာတဲ့သူ့နောက်သို့လိုက်ချင်သောစိတ်နူးညွတ်သဖြင့်ငွေ80ကိုဘာလဘေရိတ်အိမ်မှထုတ်၍ပေးလင်အဟိမလက်သည်လှပ်ပေါ်သောသူတို့ကိုငွေနှင့်ငှား၍အမှုကိုထမ်းစေ၏
လူတွေကဘလောက်တောင်အဘိမလက်ကိုလေးစားကြည်ညိုလာလဲဆိုရင်ဘာလာဘေရိတ်အိမ်ဆိုတာကအဲ့ဒီအိမ်ဆိုတာကအင်္ဂလိပ်မှာတော့ temple ဘာလာဘေရိတ်ဖျားကျောင်းထဲကဘာသာရေးပတ်စံပေါ့ဗျာအလူငွေလိုဟာမျိုးအဲ့ဒီငွေတွေကိုထုတ်ပြီးတော့မှအဟိမလက်ကိုပေးတယ်ဘာအတွက်လဲဒီဘယင်အနေနဲ့ကိုတင်မြောက်တဲ့အခမ်းအနားမှာလိုအပ်တဲ့မိမှုထမ်းတွေလိုအပ်တဲ့ဘာခေါ်မလဲလက်နက်ကင်တွေကိုလုံလုံလောက်သူ့နားမှာဝိုင်းရံစေဖို့ရန်အတွက်ဘာလာဘရိတ်ကျောင်းထဲကဘာသာရေးငွေကြေးနဲ့ဘာလို့ပေးလဲဆိုရင်သူတို့ကကူညီမဆတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောမယ်အဘိမလက်သည်အမျိုးသားချင်းတွေကိုအသုံးချတယ်သူဘယင်ဖြစ်ဖို့အတွက်တကူကောင်းဆန်စွာဒုတိယအဘိမလက်သည်မိမိဘယင်ဖြစ်ဖို့အတွက်ဘာသာရေးကိုအသုံးချခုတုံးလုပ်တာဖြစ်ပါတယ်ပြောမယ်ဆိုရင်အဘိမလက်ရဲ့စစ်တပ်သည်ဘာလာဘေရိတ်ဖျားကျောင်းတဲကရလာတဲ့ပတ်စံတွေနဲ့ငှားရမ်းထားတဲ့အဖွဲ့ဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောချင်သူဒီအရန်ပါနှက်တယ်နော်သူဒီလူတွေကိုလည်းအမျိုးတော်ဆက်မှုနဲ့စီယုံသိမ့်သွင်းသွေးဆောင်တယ်လို့နော်သူ့ကိုထောက်ခံလာတဲ့သူတွေပေးတဲ့တကယ်တော့ဘာသာရေးကိုကြီးညိုလေးစားပြီးတော့မှသူတို့ကဘာသာရေးအစီအစဉ်တွေအတွက်ရည်ရွယ်ပြီးထည့်ထားတဲ့ဗန္ဒာကျင်းငွေတွေကိုသူ့ရဲ့ဟာလာရှင်ဘီရင်ဖြစ်ရေးစီမံကိန်းကြီးထဲမှာသူတို့ဒီလိုလားစွာပေးအပ်ပြီးတော့မှအဘိမလက်ကိုဘာလို့လဲဆိုထောက်ခံတာကိုကျွန်တော်တို့တမန်ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်ဒါသူဒီအမျိုးသားချင်းတွေကိုအသုံးချတယ်ပြီးတော့ဘာသာရေးကိုအသုံးချတယ်အမှဘာသာရေးကိုအသုံးချတဲ့အခါမှာသူဘာလုပ်လဲဆိုအဲ့ဒီရလာတဲ့ငွေကြေးနဲ့အဘိမလက်သည်လက်ပေါ်သောသူတို့ကိုငွေနဲ့ငှား၍အမှုကိုထမ်းစေ၏အဲ့လက်ပေါ်သောသူဆိုတဲ့စကားကိုကျွန်တော်စိတ်ဝင်စားတဲ့အတွက်ကြောင့်လေ့လာတဲ့အခါမှာဓမ္မပညာရှင်တွေကတော့ဘလို့အတိတ်ပဲဖွင့်လဲဆိုရင်အရာမရောက်တဲ့သူတွေပြီးတော့အနှစ်မဲ့တဲ့သူပေါ့ပြက်လူလက်ရအလကားနေအလကားစားအလဟတာနေတဲ့သူနောက်ပြောမဆိုစီးမရှိကမ်းမရှိငွေရရင်ဘာမဆိုလုံမဲ့သူတွေအဲ့လက်ပေါ်သောသူဆိုတာပတ်စံရမယ်ဆိုဘာမဆိုလုံမဲ့သူအဲ့လူတွေကိုအဘိမလက်ကငွေကြေးနဲ့ငှားရမ်းပြီးသူ့စီမှာအမှုထမ်းစေတာဖြစ်ပါတယ်အဲ့မှာကျွန်တော်ဗာတွေ့ရလဲဆိုရင်ဓမ္မပညာရှင် WYSB ကတော့ဗာပြောလို့ဆိုရင်အဘိမလက်တည်တဲ့ဖခင်ရဲ့မျိုးဖြစ်တဲ့အော်ဖရာမျိုးကနေထွက်ခွာပြီးမိခင်ရဲ့မျိုးဖြစ်တဲ့ရှေခင်မျိုးကိုစတင်ချင်းနှင်းဝင်ရောက်လာတဲ့အချိန်ကနေစပြီးပြညတ်တော်10ပါးထဲမှာရှိတဲ့ပြညတ်တော်တွေကိုသူဘာလို့လဲဆိုရင်ချိုးဖောက်တာပဲဖြစ်တယ်ကျွန်တော်မြင်တယ်ဖခင်ဂီတောင်သည်သူ့ကိုမေတ္တာမပေးနိုင်ုံသာမကဖခင်ဂီတောင်သည်သူ့ကိုလိုအပ်တဲ့သမာတရားတွေကိုလုံလောက်စွာမသင်ပေးခဲ့တဲ့အနေအထားတွေ့ရတယ်အဲ့တော့သူသည်ပညာတော်တွေကိုစောက်ထင်းရကောင်းမှမသိအမှဒီမှာဘာလာဘေရိတ်ကျောင်းထဲကငွေကြေးနဲ့အမှုထမ်းမဲ့သူတွေငှားချင်းအဖြစ်ပညာတော်10ပါးထဲမှာရှိတဲ့ပညာတော်နံပါတ်1နဲ့နံပါတ်2ကိုသူစတင်ချိုးဖောက်တာဖြစ်ပါတယ်ပညာတော်ကထွတ်မြောက်ဝါကျမ်းခန်းကြီး20အပိုက်ငယ်3ကနေ4မှာမိတ်ဆွေတွေ့ရမယ်နော်ငါမတပါခြားတော်ဖះမကိုးကွယ်နဲ့ဆိုတဲ့အရာရုပ်တုစင်တီကိုကိုးဖို့မလုံးနဲ့ဥမချဝိမပြုဆိုတဲ့အချက်တွေကိုအဘိမလက်ချိုးဖောက်တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဒီဘာလာဘေရိတ်နဲ့ပတ်သက်ခြင်းအဖြစ်ပညာတော်နံပါတ်1နဲ့နံပါတ်2ကိုသူ့အသက်တာမှာချိုးဖောက်တာတွေ့ရတယ်ပြီးတော့နံပါတ်ကကြီးရဲ့ နံပါတ်1ရဲ့ဂငယ်ပေါ့တကူကောင်းဆန်တဲ့အခါမှာအမျိုးသားချင်းတွေကိုအသုံးချတယ်တကူကောင်းဆန်တဲ့အခါမှာဘာသာရေးကိုအသုံးချတယ်တကူကောင်းဆန်တဲ့အခါမှာသူဘာလုပ်သေးလဲမိမိညီအကိုတို့အားတတ်ခြင်းအပိုက်ငယ်9နဲ့အပိုက်ငယ်18မှာတမန်ကျမ်းစာကဘာပြောလဲငါကတော့ကျွန်တော်ဖတ်ပြီးပြီဆိုတော့18ကိုကျွန်တော်ဖတ်ပြမယ်သင်တို့သည်ငါအပဤအဆွေအမျိုးတစ်ဖက်၌ယနေ့ချ၍သူ၏သား80တို့ကိုကြောက်တစ်ခုပေါ်မှာတတ်ပြီးလင်တွေ့လိမ့်မယ်နော်ကျမ်းစာကဂီတောင်ရဲ့သား80ကိုကြောက်တစ်ခုပေါ်မှာတတ်တယ်လို့ပြောပေမဲ့တကယ်အသက်ခံရတာ69ယောက်ပဲဖြစ်တယ်တယောက်ဖြစ်တဲ့ယောသန်ကအဲ့ဒီအသက်ခံရမဲ့အဖွဲ့အစည်းထဲကသူဘာဖြစ်လဲဆိုရင်ပုံးရှောင်တဲ့အတွက်ကြောင့်လွတ်မြောက်သွားတာဖြစ်တယ်တကယ်ပဂတိအသက်ခံရတာ69ယောက်ပဲဖြစ်တယ်ဒါပေမဲ့ကျမ်းစာကအနီးဆက်ဆုံးကိန်းကနန်းကိုယူပြီးတော့မှ80လို့ယေဘုယဆန်ဖော်ပြတာဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တာ तू ဘာလုပ်လဲသူ့ထက်ဘယင်ဖြစ်နိုင်တဲ့ဘယင်ဖြစ်ဖို့ရန်အလားလာကောင်းတွေကိုပိုင်ဆိုင်ထားတဲ့သူ့ထက်စီနီယာကျတဲ့
အရှိရ69ရောက်တကယ်တော့တတ်ချင်တာတော့80လုံးကိုတတ်ချင်တာဒါပေမဲ့တတ်ဖို့အခွင့်ရလိုက်တာက69ရောက်69ရောက်လုံးကိုအဘိမလက်ဘာလို့ပြလဲဆိုရင်တတ်ပစ်တာပဲဖြစ်ပါတယ်69ရောက်လုံးတတ်ပစ်လိုက်တယ်အားကြောင့်သူသည်ဘာလို့လဲဆိုလို့ရှိရင်မိမိညီကိုတွေကိုတတ်ချင်းအဖြစ်ပညတ်တော်နံပါတ်6ဖြစ်တဲ့လူအသက်ကိုမတတ်နဲ့ဆိုတဲ့ထွတ်မြောက်မှာ20အပိုက်ငယ်73မှာပါတဲ့အချက်ကိုအဘိမလက်ကထပ်မံပြီးချိုးဖောက်တာဖြစ်ပါတယ်ဘာရဘေရိတ်ဖျားเจ้าထဲမှာရှိတဲ့ငွေကြေးကိုသုံးဆွဲခြင်းအဖြစ်သူဒီပညတ်တော်နံပါတ်1နဲ့2ကိုချိုးဖောက်ပြီးပြီအခုလဲဖေဒူမေကွဲညီကို69ယောက်ကိုကြောက်တစ်ခုပေါ်မှာတနေ့ထဲမှာတတ်ချင်းအဖြစ်ပညတ်တော်နံပါတ်6ဖြစ်တဲ့လူအသက်ကိုမတတ်နဲ့ဆိုတဲ့ပညတ်တော်ကိုဟာလာအဘိမလက်ကထပ်မံပြီးတော့မှသူချိုးဖောက်တာဖြစ်ပါတယ်ဘာလို့လဲကျွန်တော်စဉ်းစားတဲ့အခါမှာအဓိကတော့သူ့ထက်တာ၍ကောင်းမြတ်တဲ့သူ့ထက်ဟာလာအရိုက်အရာရဖို့ရန်နီးစပ်တဲ့သူတွေပေါ်မှာသူမချေနှက်တဲ့အထွက်ငငယ်တုန်းကသူ့ရဲ့အငုံစိတ်မှာကိန်းအောင်နေတဲ့မချေနှက်မှုနောက်ပြီးတော့မှသူ့ရဲ့အကိုတွေပေါ်မှာမနာလိုမှုပေါ်မှာအခြေခံပြီးပေါက်ဖွာလာတဲ့စိတ်ဆန္ဒကြောင့်သူဘာလို့လဲအကိုတွေကိုတတ်ပစ်လိုက်တာဖြစ်ပါတယ်တမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာအဘိမလက်လူပဲဗျကိုထက်ပါတဲ့သူတွေကိုမကြည်နှက်ပဲနဲ့မနာလိုဖြစ်ပြီးတော့တတ်ခဲ့တဲ့သူတွေကျွန်တော်တာရကတချို့ပြီးချင်တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး2အပိုက်ငယ်32မှာဗိုလ်ချုပ်ရွာဘအဲ့ဒါကြီးကျွန်တော်ဖတ်ပြချင်ပါတယ်ကျွန်တော်သင်ခန်းစာယူဖို့ရန်အတွက်ဖြစ်ပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး2အပိုက်ငယ်32မှာဗိုလ်ချုပ်ရွာဘကိုကျမ်းစာကဖော်ပြတာဖြစ်ပါတယ်သူသည်တဲ့မိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သောသူဣသရေလဗိုလ်ချုပ်နေရဤသားအာဗနာနှင့်ယူဒဗိုလ်ချုပ်ယေသာဤသားအာမသက်တို့ကိုတဲ့ငါခမဲတော်ဒါဝိဒ်မသိပဲတိုက်၍ဓာနှင့်တတ်သောအပြစ်ကိုထာဝရဘုရားသည်သူ့ခေါင်းပေါ်သို့တက်ရောက်စေတော်မူမည်အမှအထူးပြုထားတာပါလေမိမိထက်သာ၍ဖြောင့်မတ်ကောင်းမြတ်သူဗိုလ်ချုပ်ရွာဘာကလူလေဗျသူ့ထက်စီနီယာကြတဲ့ဗိုလ်ချုပ်အာမတကိုလည်းတတ်တယ်လို့သူ့ထက်ဂျူနီယာကြတဲ့ဗိုလ်ချုပ်အာဗနာကိုလည်းတတ်တယ်လို့စီနီယာကြတဲ့ဗိုလ်ချုပ်အာဗနာကိုလည်းတတ်တယ်လို့ဂျူနီယာကြတဲ့ဗိုလ်ချုပ်အာမတကိုလည်းတတ်တယ်စဉ်းစားတော့သူကအလေကလူတယောက်ကသူ့ရဲ့တပည့်တယောက်ကသူ့ရဲ့ဆရာကိုလည်းတတ်တယ်တပည့်ကိုလည်းတတ်တယ်ဘာကြောင့်လဲဆရာကလည်းသူ့အရိုက်အရာကိုပြန်ပြီးချင်းချောက်လာတဲ့အနေထားသူ့တပည့်ကလည်းသူ့ထိုင်ခုံကိုချင်းချောက်လာတဲ့အနေထားရှိတဲ့ခါမှာအပေါ်မှာရှိတဲ့ဆရာကိုလည်းရှင်းလိုက်တယ်အောက်မှာရှိတဲ့တပည့်ကိုလည်းရှင်းလိုက်တယ်ရှင်းပြောမဆိုရင်ဘိုလ်ချုပ်ရွာဘာရဲ့နှလုံးသားထဲမှာပေါက်ဖွားနေတဲ့မနာလိုစိတ်နဲ့လှုပ်ဆောင်တာဖြစ်ပါတယ်ကဲနောက်ထပ်တစ်ယောက်ကတော့ယူဒရှင်ဘုရင်ယဟောယံယူဒရှင်ဘုရင်ယောရှဖတ်ရဲ့သားယူဒရှင်ဘုရင်ယဟောယံလည်းအလားတူပဲဗျအဲ့ဒါကတော့600အခန်းကြီး21 600အခန်းကြီး21မှာကျွန်တော်ဖတ်ပြမယ်နော်ဘလောက်လဲဆိုတော့တကယ်တော့နှစ်ပိုက်ရှိတယ်4တစ်ချက်73တစ်ချက်ကျွန်တော်73ပဲဖတ်ပြလိုက်မယ်ယေဟောယံကဘာလို့ဆိုရင်ကိုထက်သာ၍ကောင်းသောညီရင်းတို့ကိုတတ်သောကြောက်၎င်းတွေ့ရနော်ကိုထက်သာ၍ကောင်းသောညီရင်းတို့ကိုတတ်သောကြောက်၎င်းအဲ့ခေတ်တုန်းကတော့ဘယင်တွေကမိန်းမအများကြီးယူတဲ့အတွက်ကြောင့်အဲ့ဒီညီတွေကကျွန်တော်မြင်တယ်ဖေတူမေခွဲလည်းဖြစ်နိုင်တယ်ဒါမှမဟုတ်လည်းအရင်လည်းဖြစ်နိုင်တယ်ဘာပြသွေးသားတော်ဆက်တဲ့သူတွေတတ်ပြစ်လိုက်တယ်ဘာကြောက်လဲသူ့ထက်ကောင်းလို့သူ့ထက်ကောင်းတယ်လို့ကျွန်တော်ပြောတဲ့အခါမှာအရေးအချင်းဖြစ်နိုင်တယ်နော်ဒါမှမဟုတ်လို့ရှိရင်လည်းစိတ်တက်ရေးရပါဗျာစိတ်ရှည်တာတွေတီးခန့်တာတွေပြည်သူတွေချစ်တဲ့မြတ်တာကိုဟာလာလက်ခံရရှိတာဒါတွေပါလိမ့်မယ်ဘာလို့လဲတတ်ပြစ်လိုက်တယ်နောက်ကပောက်ကျန်ခန်းကြီး၄ထဲမှာပါတဲ့ကာအိနာနဲ့အာဘီလာအဖြစ်ပြက်ကကာအိနာပေါ့ရှင်ဟန်ဩဝါဒစာပထမဆောင်ခန်းကြီး3ပိုက်ငယ်7မှာကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်တယ်တိရောအခန်းကြီး3အပိုက်ငယ်7တမန်ကျမ်းတော်မြတ်ကဘလို့ဖော်ပြလဲဆိုရင်ကျွန်တော်ဖတ်တယ်မှာကာအိနာသည်တဲ့မိမိညီကိုအဘဲကြောင့်တတ်တနည်းဟုမူကားမိမိအကျင့်သည်ဆိုးရုပ်၍ညီဤအကျင့်သည်ဖြောင့်မတ်တည်းလို့ပြောပါတယ်တဲ့နော်ကာအိနာအာဘီလာကိုဘာလို့တတ်လဲအာဘီလာရဲ့လှုပ်ဆောင်ချက်ကိုဖခင်ကလက်ခံပြီးသူ့ရဲ့လှုပ်ဆောင်ချက်ကိုဖခင်ကလက်မခံတဲ့အတွက်ကြောင့်သူကအဲ့ပေါ်မှာမနာလိုစိတ်ညူစုတဲ့စိတ်ပေါက်ဖွာလာပြီး
ညီအရင်ခောက်ကိုသူဘာလို့ဆိုရင်တတ်ဖြတ်လိုက်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကအဘိမလက်သည်တကူကောင်းဆန်တယ်သူအရိုက်အရာရဖို့အာဏာရဖို့ဆိုရင်သူဘာကိုမှစိတ်ဝင်စားဘူးသူရဲ့အရိုက်အရာရရှိရေးလမ်းကြောင်းမှာအစီတာဖြစ်စေမဲ့အရာမှန်သမျှခလုတ်ကသင်းဖြစ်တယ်လို့သူခံရတဲ့အရာမှန်သမျှကိုသူကဖယ်ရှားဖို့ဝင်မလေးဘူးဘလောက်အမျိုးတော်ဘလောက်သွေးသားတော်ဆက်လက်ရဲဇက်ရဲနဲ့တိုက်ရဲဖြတ်ရဲတဲ့သူတယောက်ဖြစ်တယ်သူသည်ဆွေမျိုးသားချင်းတွေကိုလည်းအတုံးချဖို့ခုတုံးလုပ်ဖို့ဝင်မလေးဘူးဘာသာရေးကိုလည်းခုတုံးလုပ်ဖို့အတုံးချဖို့ဝင်မလေးဘူးပြီးတော့ညီကိုအရင်တွေကိုလည်းတတ်ဖို့ရန်အတွက်လက်မယွန့်တဲ့သူတယောက်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲ့ဒီတကူကောင်းစိတ်သည်မိမိကိုချီးမြှောက်ခြင်းရဲ့လက္ခဏာတစ်ရပ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တေချာတစ်ခုကတော့ဖယားသခင်ကိုနှလုံးသားရာဇပလင်မှာချီးမြှောက်တဲ့သူကတော့ဘလို့လူလဲသူတစ်ပါးသည်ကိုယ့်ထက်သာ၍ကောင်းမြတ်တယ်လို့ထင်မှတ်ပြီးတော့မှသူများကိုကိုယ့်ထက်နေရာပေးတဲ့သူအတိမတ်ပြုတဲ့သူချီးမြှောက်တဲ့သူအလေးပေးတဲ့သူဖြစ်မှာဖြစ်ပါတယ်သူကတော့မဟုတ်ဘူးငါရဲ့ဘဝတက်လန်းတွေကိုပိတ်ဆို့တယ်လို့သူထင်မှတ်တဲ့သူမှန်သမျှကိုအမိုက်တရိုက်တပွဲအဘိမလက်ကတန်ရှင်ရင်လုပ်တာပဲဖြစ်ပါတယ်ဒါကြောင့်အဘိမလက်သည်အမတမရက်ဆက်ကြမ်းကြုတ်ပြီးတော့မှကြောက်စရာကောင်းတဲ့သူတယောက်မိမိအရိုက်အရာရရှိရေးလမ်းကြောင်းမှာခံနေတဲ့ခလုတ်ကသင်းမှန်သမျှကိုလက်မယုံဘဲနဲ့ဖယ်ရှားတတ်တဲ့သူတယောက်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်အတိတ်ကာလကျမ်းစာသင်တဲ့အခါမှာကျွန်တော်ဗာပြောလဲတမန်ကျမ်းစာထဲမှာပထနာတော်မှာပါတဲ့စကားကတော့နိုင်ငံတော်တည်ထောင်ပါစေသော Thy kingdom come ဒါပေမဲ့အဘိမလက်ကတော့ငါနိုင်ငံတည်ထောင်ပါစေသော My kingdom come အဘိမလက်ကအဲ့လိုလူမျိုး Thy kingdom ဟုတ် My kingdom နော်ငါနိုင်ငံတည်ထောင်ပါစေသောဆိုတဲ့လူစားဖြစ်တယ်အားကြောင့်ငါနိုင်ငံဆိုတဲ့မိမိနိုင်ငံတည်ထောင်ဖို့အတွက်ဘာလုပ်လဲအမျိုးတွေကိုလည်းအသုံးချတာပဲဘာသာရေးကိုလည်းအသုံးချတာပဲအကိုအရင်တွေညီအရင်အကိုတွေဘာလို့လဲတတ်ပြစ်လိုက်တယ်ဒါကြောင့်သူသည်ဘလို့လူလဲဆိုရင်တကိုကောင်းစံတဲ့သူတယောက်ဖြစ်ပါတယ်ကဲနံပါတ်2ကိုကျွန်တော်ဆက်ပြီးတော့မှကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်နံပါတ်2မှာတော့ကျွန်တော်ဘလို့ခေါင်းစဉ်တက်ထားလဲဆိုရင်ရိုးသားဖြောင့်မတ်မှုမရှိခြင်းတရားသူကြီးမဆာခန်းကြီး9အပိုင်းငယ်6ကျွန်တော်ဖတ်ပြမယ်နော်ရှေခင်မြို့သားအပေါင်းတို့နှင့်တဲ့မိန်လောအဆွေမျိုးပေါင်းတို့သည်ရှေခင်မြို့တွင်ရှိသောအထိန်အမှတ်တပိတ်ပင်အနားမှစီဝေး၍အဘိမလက်ကိုရှင်မင်းအရာ၌ခံထားကြ၏အမှတတိချက်ကမှာကဘာစကလုံးတွေ့ရလဲဆိုရင်အထိန်အမှတ်တပိတ်ပင်အဲ့တပိတ်ပင်ရဲ့သမိုင်းကိုကျွန်တော်လေ့လာကြည့်တဲ့အခါမှာကပ္ပဦးကျမ်းခန်းကြီး7ဣသေလလူမျိုးတွေရဲ့ဖခင်ကြီးဖြစ်တဲ့အာဗြဟံခါနန်ပြည်ကိုရောက်လာတဲ့အခါမှာဖျားသခင်ကအဲ့ဒီအရက်ဒေသမှာသူ့ကိုထင်ရှားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကပ္ပဦး7အပိုင်းငယ်6အပိုင်းငယ်9အာဗျံသည်ထိုပြည်သို့ရှောက်သွား၍ခါနန်ပြည်ကိုပြောတာဖြစ်ပါတယ်ရှိခင်အရက်မောရေတပိတ်ပင်သို့ရောက်လေ၏ထိုအခါခါနန်မျိုးသားတို့သည်ထိုပြည်၌ရှိကြ၏ထာဝရဘုရားသည်အာဗြဟံအားထင်ရှား၍လို့ပြောပါတယ်အာဗြဟံခါနန်ပြည်ကိုရောက်ရှိတဲ့အချိန်မှာရှေခင်အရက်မှာရှိခင်အရက်မှာရှိတဲ့မောရေတပိတ်ပင်နားမှာအဲ့ဒီအရက်မှာဘုရားသခင်ကအာဗြဟံကိုဘာလုပ်ခဲ့လဲထင်ရှားခဲ့ဘူးတာဖြစ်ပါတယ်အဲကြောင့်ကျမ်းစာမှာဘာတွေ့ရလဲအထိန်အမှတ်တပိတ်ပင်နောက်ကပ္ပဦးကျမ်းခန်းကြီး35အပိုက်ငယ်1ကနေ9မှာလဲဘု து အကြောင်းတွေ့ရလဲဆိုရင်အာဗြဟံရဲ့မြေဣဇက်ရဲ့သားယာကုပ်ရဲ့အဖြစ်အပျက်ကိုကြည့်တဲ့အခါမှာလဲအဲ့ဒီတပိတ်ပင်နဲ့ဆက်ဆက်တာကိုတွေ့ရမှာဖြစ်ပါတယ်ယာကုပ်ကဘာလုပ်လဲကျွန်တော်ဖတ်ပြမယ်ကပ္ပဦး35 1ကနေ9မှာလိုအပ်တဲ့အပိုင်းတွေကိုပဲကျွန်တော်ဖတ်ပေးချင်ပါတယ်အပိုက်ငယ်4မှာသူတို့သည်လည်းတဲ့မိမိတို့၌ပါသောတပါးမျိုးသားတို့၏ဖျားအပေါင်းတို့နှင့်နား၌ပန်သောနဗန်တစာရှိသမျှတို့ကိုယာကုပ်အားပေး၍ယာကုပ်သည်ရှေခင်မြို့နားတွင်ရှိသောတပိတ်ပင်အောက်၌မြုပ်ထားလေ၏ယာကုပ်ရဲ့မိသားစုဘာလုပ်လဲဖျားသခင်နဲ့မိတ္တာရပြန်ဖွဲ့နိုင်ဖို့ရအတွက်ဘာလုပ်ရလဲဆိုရင်
ဝိညာဉ်ပိုင်းဆိုင်ရာမှာသူတို့တန့်ရှင်းရေးလုပ်ရတာဖြစ်ပါတယ်အဲ့ခါမှာဗာတွေ့ရလဲသူတို့အတိုင်းပိုင်းထဲမှာပါလာတဲ့တပါးမျိုးသားဖျားတွေနောက်တပါးမျိုးသားဖျားနဲ့ပတ်သက်တဲ့အဆောင်အယောင်နှပန်းတွေဘာလို့ရလဲအကုန်လုံးဖြုတ်ပြီးတော့မှထုတ်ပြီးတော့မှယာကုပ်စီမှာလာပြီးယာကုပ်ကအဲ့ဒီတပိတ်ပင်အောက်မှာမြုပ်ထားတယ်လို့ကျမ်းစာကဆိုလို့ချင်တာပါလေဖျားသခင်ကအသက်တဖန်ပြန်လဲဆက်ကပ်ဖို့အတွက်အတိတ်ကာလမှာသူတို့ဘဝအသက်တာကိုလွှမ်းမိုးခဲ့တဲ့ဖျားသခင်မနစ်သက်တဲ့အရာတွေကိုသူတို့အဲ့ဒီအရက်ဒေတာမှာဘာလုပ်ခဲ့လဲအသက်တာကနေချွတ်ပယ်ခဲ့တာဖြစ်တယ်ပြောမယ်ဆိုရင်အဲ့ဒီတပိတ်ပင်သည်အာဗြဟံကိုဖျားသခင်ထင်ရှားခဲ့တဲ့အရက်အဲ့ဒီတပိတ်ပင်အောက်မှာဟာလာယာကုပ်သည်ဖျားသခင်မနစ်သက်တဲ့တပါးမျိုးသားဖျားတွေနဲ့တပါးမျိုးသားဖျားနဲ့ပတ်သက်တဲ့အဆောင်အယောင်တွေကိုမြင်မြုပ်ခဲ့တဲ့အရက်နောက်ဆက်ကြည့်မယ်ဆိုရင်တရားဟောရာကျမ်းအခန်းကြီး7အပိုင်ငယ်26ကနေ32တရားဟောရာကျမ်းအခန်းကြီး29အပိုင်ငယ်7ကနေ28ယောရှုမတ်စာအခန်းကြီး8အပိုင်ငယ်30ကနေ35ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးရှင်းပြမယ်နော်ဣသရေလလူမျိုးတွေခါနန်ပြည်ထဲရောက်တဲ့အခါမှာဣသရေလလူမျိုးတွေကနှစ်အုပ်စုခွဲပြီးတော့မှတောင်နှစ်တောင်ပေါ်မှာသူတို့မတ်တက်ရတာဖြစ်ပါတယ်တောင်တစ်တောင်ရဲ့နာမည်ကဂေရဇိန်ဖြစ်ပြီးတော့မှတောင်တစ်တောင်ရဲ့နာမည်ကတော့ဘာဖြစ်လဲဆိုရင်အေဖသဖြစ်ပါတယ်အေဗလာဖြစ်ပါတယ်ကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့မှဟလာကောင်းကြီးပေးခြင်းကတဲ့ဂေရဇိန်တောင်ပေါ်မှာရိုက်ရတဲ့လူမျိုးတွေကရှီမောင်လေဝိယူဒဣသခါယောသပ်ဘင်ဂျမင်ဖြစ်တယ်နောက်ကျိန်ချင်းအလွတ်ကအေဗလာတောင်ပေါ်မှာရိုက်ရတဲ့လူမျိုးတွေကရူဘင်ဂတ်အာရှာဇာဗလုန်ဒန်နတလိအဲ့ဒါလည်းစိတ်ဝင်စားစရာကောင်းတယ်ကောင်းကြီးမင်္ဂလာနဲ့ပတ်သက်တဲ့ဂေရဇိန်တောင်နဲ့ကျိန်ချင်းနဲ့ပတ်သက်တဲ့အေဗလာတောင်အဲ့တောင်နှစ်တောင်ကဘယ်လိုရှိလဲဆိုရင်အဲ့ဒီတောင်နှစ်တောင်ရဲ့ကြားထဲမှာဘာရှိလဲဆိုလို့ရှိရင်ရှေခင်မြို့ရှိတာဖြစ်တယ်ရှေခင်မြို့ကပြောမယ်ဆိုရင်မျောစာကောင်းတဲ့ဂျိုင်ဝမ်ရှေခင်မြို့ရဲ့ဘေးနှစ်ဖက်မှာကောင်းကြီးမင်္ဂလာနဲ့ပတ်သက်တဲ့တောင်ရှိတယ်နောက်ပြီးတော့မှကျိန်ချင်းနဲ့ပတ်သက်တဲ့တောင်ရှိတယ်အဲ့တောင်နှစ်တောင်ပေါ်မှာဣသရေလလူမျိုးတွေကမတ်တက်ရက်တဲ့အခါမှာယောရှုတို့ကဘာလုပ်ရလဲဖျားသခင်ရဲ့ပြည့်ညတ်တိကျမ်းစာကိုဖတ်ပြီးတော့မှအဲ့ဒီပရိသတ်တွေကအာမင်ထူရတာဖြစ်ပါတယ်အဲ့ဒါကိုတရားဟောကျမ်းကလေးကဖျားသခင်ကပြဋ္ဌာန်းထားပြီးတော့မှယောရှုမတ်စာအခန်းကြီး8မှာယောရှုကဘာလုပ်လဲဆိုရင်သူ့လက်ထက်မှာအဲ့ဒီဖျားသခင်မောရှေကနေတဆင့်မှာကြားထားတဲ့အရာတွေကိုအကောင့်ထဲပေါ်ခဲ့တာဖြစ်ပါတယ်ကျွန်တော်ဖတ်ပြခြင်းနဲ့ယောရှုမတ်စာအခန်းကြီး8အပိုင်ငယ်3ကနေကျွန်တော်32ကနေစဖတ်ပြမယ်ယောရှုသည်လေတဲ့ထိုကြောက်ပေါ်၌မောရှေ၏ပြည့်ညတ်တရားကိုဣသရေလမျိုးသားတို့ရှေ့မှာရေးကူးလေ၏ဣသရေလမျိုးသားတို့ကိုကောင်းကြီးပေးခြင်းအလို့ငါထာဝရဘုရား၏ကျွန်မောရှေမှာထားသည့်အတိုင်းဣသရေလအသက်ကြီးဘိုမင်းတရားသူကြီးအမျိုးသားအပေါင်းတို့ယစ်ပရောဟိတ်လေဝိသားထမ်းသောထာဝရဘုရား၏ဗြိဉ္စီသစ်တာနှစ်ဖက်၌ရိုက်၍အမျိုးသားစစ်နှင့်တကြွတနိုင်ငံသားပါလက်ဂရဇိန်တောင်ပေါ်မှာလူတစ်ဖက်အေဗလာတောင်ပေါ်မှာဂရဇိန်တောင်ပေါ်မှာလူတစ်ဝက်အေဗလာတောင်ပေါ်မှာလူတစ်ဝက်တို့သည်နေကြ၏ပညတ္တိကျမ်း၌ရေးထားသမျှသောကောင်းကြီးမင်္ဂလာစကားနှင့်ကျင့်ချင်းအမင်္ဂလာစကားတည်းဟူသောတရားစကားအလုံးစုံကိုဖတ်ရွတ်လေ၏ယောရှုသည်မောရှေမှာထားသောစကားတစ်ခုကိုမျှမချမ်းမထားမိမတုံငယ်တကြွတနိုင်ငံသားပါသောဣသရေလအမျိုးသားပိဋကအပေါင်းတို့ရှေ့မှအကုန်စင်ဖတ်ရွတ်လေ၏ကျွန်တော်ပြောချင်တာကရှေခင်မြို့ဆိုတာတမန်မြို့တစ်မြို့မဟုတ်ဘူးနောက်အထိမ့်မတပိတ်ပင်ဆိုတာလဲတမန်တပိတ်ပင်မဟုတ်ဘူးအစင်အလာရှိတဲ့ပုံကိုယ်တွေအစင်အလာရှိတဲ့အဖြစ်ဖြက်တွေဖြစ်ဖြက်ခဲ့တဲ့နေပယ်ထဲမှာရှိနေတဲ့အယက်ဒေတာတစ်ခုဖြစ်တယ်နော်အဲ့ဒါကြောင့်တရားသူကြီးမတ်စာခန်းကြီး9အပိုင်ငယ်6မှာအဲ့ဒီအထိမ့်အမတ်တပိတ်ပင်နားမှာသူ့ကိုဘာလုပ်လဲဆိုရင်ဘယင်နေရာမှာတင်မြောက်တာဖြစ်ပါတယ်အဲ့နေရာမှာ WYSB ကတော့ဘာပြောလဲဆိုရင်သူပြောတဲ့စကားလေးကိုကျွန်တော်ကိုးကားချင်ပါတယ်အကယ်၍တဲ့အဘိမလက်ကိုဘယင်နေရာမှာတင်မြောက်တဲ့အခမ်းအနားမှာထုံးစံအရဆိုရင်ဘာလို့ရလဲသူတို့တစ္ဆာဆိုရတယ်ဗျကျွန်တော်ကြမ်းကြိမ်တာပေါ့ကြမ်းကြိမ်လို့ရှိရင်သူတို့လောက်ရတဲ့အရာနှစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်ဘလို့ခေါ်မလဲဖယားနာမနဲ့တစ္ဆာဂတိပြုရတယ်ရှင်ဘုရင်ကပြီးလို့ရှိရင်သူဘာဆက်လုပ်ရသေးလဲဆိုလို့ရှိရင်သူ့ရဲ့အုပ်ချုပ်မှုအောက်မှာရှိလာမဲ့တိုင်းသူပြည်သားတွေကိုကာကွယ်ပါမယ်စောက်ရှောက်ရပါမယ်ဆိုပြီးတော့လဲဘာလို့ လဲတစ္ဆာပြုရတယ်ကျွန်တော်ပြောချင်တာဘယင်ကိုတင်မြောက်တဲ့အခမ်းအနားမှာဘယင်သည်
ဖယားကိုလည်းတစ္ဆာဆိုရတယ်လို့သူ့ကိုဘယင်နေရာမှာတင်မြောက်တဲ့ပရိသတ်ကိုလည်းတစ္ဆာဆိုရတယ်ပြောချင်တာပါလေကျွန်တော်ဒီဘယင်တယောက်အနေနဲ့ဟလာဖယားသခင်ရှေ့မှာတစ္ဆာရှိပါမယ်ကျွန်တော်ဘယင်တယောက်အနေနဲ့ကျွန်တော်ရဲ့တိုင်းသူပြည်သားတွေကိုကာကွယ်ပါမယ်ဆိုပြီးသူတစ္ဆာဆိုရတယ်အကယ်၍တဲ့ဒီ WYC ပြောတဲ့စကားကိုကျွန်တော်ကိုးကားတာပါအကယ်၍အဲ့ဒီအထေးမသပိတ်ပင်အောက်မှာအဘိမလက်သည်ရှေခင်မြို့သူမြို့သားတွေနဲ့တစ္ဆာဆိုခဲ့မယ်ဂတိတွေပြုခဲ့မယ်သူတို့ကိုတစ္ဆာဆိုဂတိပြုပြီးမက်လုံးတွေပေးခဲ့မယ်ဆိုရင်တဲ့သူဒီပြည့်ညတ်တော်နံပါတ်3နဲ့ပြည့်ညတ်တော်နံပါတ်6ကိုထပ်မံပြီးချိုးဖောက်လိုက်တာလို့ပြောပါတယ်ပြည့်ညတ်တော်နံပါတ်3ကဘာပြောလဲဖယားနာမကိုမုတာနဲ့ဆိုင်၍မမွဲ့ဆိုနဲ့ပြည့်ညတ်တော်နံပါတ်6ကဘာပြောလဲမမှန်သောတက်သေးမခံနဲ့ဖယားကိုဂတိပေးရင်ဖယားနာမကိုမုတာနဲ့ဆိုင်ပြီးမွဲ့ဆိုတာဖြစ်သွားလိမ့်မယ်အဘိမလက်ကလူတွေကိုဂတိပေးရင်တော့မမှန်သောတက်သေးခံတာဖြစ်သွားမှာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့သေချာတယ်ဘယင်တယောက်ဖြစ်လာဖို့အတွက်ဒီအဆင့်တွေကို तू မကြော်ဖြတ်လို့မရဘူးကျွန်တော်တစ်ချက်လောက်ကျမ်းစာမှာထပ်မံပြီးတော့ဖော်ပြပေးချင်တာရှိပါတယ်တရားဟောရာကျမ်းအခန်းကြီး7တရားဟောရာကျမ်းအခန်းကြီး7မှာအစ္စရေးလူမျိုးတွေမှာပေါ်ပေါက်လာမဲ့ဘယင်တွေနဲ့ပတ်သက်ပြီးတမန်ကျမ်းစာကပြောထားတဲ့အရာဖြစ်ပါတယ်တရားဟောရာ7အပိုင်ငယ်14ကနေ20အတွင်းမှာကျွန်တော်ဖတ်ပြမယ်နော်အထူးသဖြင့်18ကနေ20ပဲကျွန်တော်ဖတ်ပြလိုက်မယ်ထိုရှင်မြင်းသည်သားစဉ်မြေးဆက်နှင့်တကွဣသေလအမျိုး၌အသက်တာရှည်စွာစိုးစံခြင်းအလို့ငါသူ၏ဘုရားသခင်ကိုကြောက်ရွံ့၍ဤပညတ်တရားစကားတော်အလုံးစုံတို့ကိုကျင့်ဆောင်အောင်သွန်သင်မိအကြောင်းသူ၏ညီကိုတို့ကိုမထီမဲ့မြင်ပြု၍မာနထောင်လွှားသဖြင့်တရားလမ်းမှလက်ရဘက်လက်ဝဲဘက်သို့မလွှဲမိအကြောင်းနန်းတော်ပေါ်မှာထိုင်သောအခါလေဝိသားယစ်ပရောဟိတ်၌ရှိသောဤဓမ္မပညတ်တရားစာကိုရေးကူး၍လက်ခံစာကိုတသက်လုံးစောက်ရှောက်ကြည့်ရှုဖတ်ရရမည်ဒါကဣသေလဘုရင်တယောက်လောက်ရတဲ့အရာဖြစ်ပါတယ်ဒါပေမဲ့အဘိမလက်ကတော့အစ္စရေးဘုရင်အစ်စ်တယောက်မဟုတ်ဘဲနဲ့သူဟာခုနကျွန်တော်ပြောသလိုဘာလာဘေရိတ်ဖျားเจ้าကပတ်စံတွေထုတ်ပြီးတော့လူတွေငှားထားတဲ့သူတယောက်ဖြစ်တဲ့ကြောင့်ဒီအရာတွေကိုသူလှုပ်ချင်မှလှုပ်မှဖြစ်ပေမဲ့ဆိုလိုတဲ့အရာကတေချာတာတစ်ခုကတော့ယာဒုကြီးကြီးယူမယ်ဆိုရင်တော့ဂတိပေးရတော့မှာတေချာကတော့နောက်ပိုင်းမှာသူ့ကိုဘယင်နေရာမှာတင်မြောက်ခဲ့တဲ့ရှေခင်မြို့သားတွေကိုသူကိုယ်တိုင်ပြန်တတ်တာကိုကြည့်ချင်းအဖြစ်ကျွန်တော်ထင်ပါတယ်နန်းတက်ပွဲအခမ်းအနားမှာပြည်သူလူထုကိုသူပေးခဲ့တဲ့သူ့ရဲ့ဂတိစကားတွေကိုနောက်ပိုင်းမှာအဘိမလက်ကအကုန်လုံးချိုးဖောက်တာဖြစ်ပါတယ်သူ့ကိုချီးမြှောက်တဲ့လူတွေကိုသူပြန်တတ်တယ်ဗျာနောက်ပိုင်းမှာနောက်လာမယ့်အပတ်မှာကျွန်တော်အဲ့ဒါကိုအသေးစိတ်ဝင်ငှမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာအဘိမလက်ဒီမိမိကိုယ်ကိုချီးမြှောက်တဲ့သူလို့ကျွန်တော်ဘာလို့ပြောနိုင်ရလဲဆိုရင်သူဒီရိုးသားဖြောင့်မတ်မှုလုံးဝမရှိပါလက်တလောအရိုက်အရာရဖို့အတွက်လိန်လို့ရတာမှန်သမျှကိုသူကစုပေါင်းပြီးလိန်ဖို့ရန်ပြောမယ်ဆိုလို့ရှိရင်ဘာခေါ်မလဲရဲရင်တဲ့သူတယောက်ပေါ့လိန်ဖို့ညာဖို့ဒီခစ်စကားနဲ့ကျွန်တော်ပြောမယ်ဆိုရင်တော့ဘန်အရက်စကားနဲ့ပြောဆိုအဘိမလက်ဆိုတဲ့လူဟာပြောင်းလိန်ပြောင်းစားဗျာသူသာဘယင်ဖြစ်မယ်ဆိုရင်ဘာပဲလိန်ရဘာပဲလောက်အကုန်လုံးလုပ်ရတဲ့သူတယောက်ဖြစ်တယ်ဒါအဘိမလက်ဒီရိုးဖြောက်မှုမရှိဘူးလုံးဝသူ့မှာနှလုံးသားကရိုးဖြောက်မှုမရှိဘဲနဲ့ဘယင်တယောက်ဖြစ်လာတယ်ဆိုတာကျွန်တော်ဖော်ပြချင်တယ်အမှသူပြည့်ညတ်တော်နံပါတ်3ပြည့်ညတ်တော်နံပါတ်6ကိုထပ်မှန်ပြီးချိုးဖောက်တယ်စုစုပေါင်းပြည့်ညတ်တော်5ချက်ချိုးဖောက်သွားပြီဘာသာရေးကိုအသုံးချတဲ့အခါမှာပြည့်ညတ်တော်နံပါတ်1နဲ့2ချိုးဖောက်ပြီးသွားပြီညီကိုတွေကိုတတ်တဲ့အခါမှာပြည့်ညတ်တော်နံပါတ်6ကိုချိုးဖောက်ပြီးသွားပြီနောက်ပြီးတော့မှရိုးသားဖြောင့်မတ်မှုမရှိတဲ့အခါမှာပြည့်ညတ်တော်နံပါတ်3နဲ့6ကိုထပ်မှန်ပြီးသူချိုးဖောက်တာဖြစ်တယ်ကဲနံပါတ်3နဲ့နောက်ဆုံးတစ်ချက်ကိုကျွန်တော်တို့ကြားနာဖို့ဖြစ်ပါတယ်အဲ့ဒါကတော့တရားသူကြီးမတ်စာခန်းကြီး9အပိုင်ငယ်9ကနေ21အတွင်းမှာပါတဲ့အချက်ဖြစ်ပါတယ်အဲ့ဒါကတော့ဘာလို့ဆိုရင်မာနထောင်လွှားခြင်းပဲဖြစ်ပါတယ်မာနထောင်လွှားခြင်းဆိုတော့စောစောကလည်းကျွန်တော်ပြောခဲ့ပြီးပါပြီကြောက်တစ်ခုပေါ်မှာယေရုဘာလရဲ့သား80ကိုသူတတ်တယ်ကျမ်းစာကတော့အများဆုံးကိန်းကနန်းကိုကိုးကားပြီး80လို့ပြောပြီးမယ်စောစောကလည်းကျွန်တော်ပြောပြီးသွားပြီတကယ်သူတတ်နိုင်ခဲ့တာက69ယောက်ပဲဖြစ်ပါတယ်
ယောက်ဖြစ်တဲ့ယောသန်ကယေရုဗာလသားအငယ်ဆုံးယောသန်သည်ပုန်းရှောင်၍နေသောကြောင့်ကြံရစ်တယ်အဲ့ယောသန်လေးကထွက်ပြေးသွားတယ်ဒါအပိုက်ငယ်9မှာတရားသူကြီးကိုအပိုက်ငယ်9မှာအပိုက်ငယ်6မှာအထိမ့်မှတ်တပိတ်ပင်နားမှာသူတို့စီဝေးပြီးသူ့ကိုနန်းတင်တဲ့အခမ်းအနားလုပ်တယ်အဲ့နန်းတင်တဲ့အခမ်းအနားလုပ်နေတဲ့အချိန်ကျွန်တော်ဆော့ဆော့လည်းပြောပြီးသွားပါပြီရှေခင်မြို့ဆိုတာဂေရဇိန်တောင်နဲ့အေဗလတောင်ကြားမှာရှိတဲ့မြို့ကျွန်တော်မြင်ပါတယ်ဂေရဇိန်တောင်ပေါ်ကအတန်ပြုတ်မယ်ဆိုရင်လည်းရှေခင်မြို့ကကြားနိုင်တယ်အေဗလတောင်ပေါ်ကအတန်ပေးမယ်ဆိုလည်းရှေခင်မြို့ကကြားနိုင်တဲ့အနေအထားဖြစ်တယ်ဆိုတော့အဲ့မှာဂိဒေါင်ရဲ့သားတစ်ယောက်ဖြစ်တဲ့ယောသန်ဟာဘာလုပ်လဲအဘိမလက်နန်းတက်ပွဲကျင်းပနေတဲ့အချိန်မှာသူသည်ဂေရဇိန်တောင်ပေါ်ကိုပြေးပြီးတော့မှတောင်ပေါ်ကနေသူကလှမ်းပြီးတော့မှparable လို့ခေါ်တဲ့ဥပမာတစ်ခုကိုသူအော်ပြောတာဖြစ်ပါဒီခေတ်နဲ့ပြောမှဆိုရင်ပုံပြင်တစ်ခုပေါ့ဗျာပုံဥပမာတစ်ခုသူပြောတယ်ဒါကြောင့်တမန်ကျမ်းစာထဲမှာကျွန်တော်လေ့လာကြည့်တဲ့အခါမှာအဲ့ဒီပုံဥပမာကတမန်ကျမ်းစာထဲမှာပထမဆုံးတွေ့ရတဲ့ parable ဖြစ်ပါတယ်ကျွန်တော်မဿဲမာကုလုကာယောဟန်ထဲမှာခရစ်တော်ပြောခဲ့တဲ့ဥပမာတွေအများကြီးပဲနော်ဒါပေမဲ့ဓမ္မဟောင်းမှာတော့တရားသူကြီးမတ်စာခန်းကြီး6ထဲမှာပါတဲ့ဂိဒေါင်ရဲ့သားအငယ်ဆုံးဖြစ်တဲ့ယောသန်ပြောတဲ့ပုံဥပမာကတမန်ကျမ်းစာတအုပ်လုံးထဲမှာပထမဆုံးပုံဥပမာဖြစ်တယ်ကျွန်တော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7မှာဒါဝိဒ်ကိုဆုံးမဖို့ရောက်လာတဲ့ prophet Nathan ဘာလို့လဲသိုးမလေးဥပမာပြောပြတယ်လေတွေ့ရလိမ့်မယ်နောက်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး14မှာလဲအဗရှလုံကိုလွမ်းနေတဲ့ဒါဝိဒ်ကိုအဗရှလုံကိုပြန်ခေါ်ဖို့အတွက်ဘာလုပ်လဲဆိုလို့ရှိရင်ဗိုလ်ချုပ်ယွာဘကဘာလုပ်လဲဆိုလို့ရှိရင်ဗိုလ်ချုပ်ယွာဘကကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာတေကောမြို့ကပညာရှိမိန်းမကိုငှားပြီးတော့မှဒါဝိဒ်အရှိမပုံတစ်ခုပြောခိုင်းတယ်ပုံဥပမာတစ်ခုပြောခိုင်းတယ်ကျွန်တော်ပြောချင်တာကဒီလိုအဖြစ်အပျက်တွေကတမန်ကျမ်းစာထဲမှာအများကြီးရှိတယ်ထူးခြားတာကတရားသူကြီးမတ်စာခန်းကြီး6ထဲမှာပါတဲ့ပုံဥပမာကပထမဆုံးဖြစ်တယ်မျက်စိထဲမှာမြင်အောင်စီခြင်းနဲ့ရှေခင်မြို့မှာရှိတဲ့တပိတ်ပင်ဘေးနားမှာအဘိမလက်ကနန်းတက်ပွဲကျင်းပနေတဲ့နန်းတက်ပွဲကမပြီးသေးဘူးဗျာသွားနေတော့မှတော့နန်းတက်ပွဲကအစီအစဉ်တစ်ခုပြီးတစ်ခုသွားနေတဲ့အချိန်မှာယောသန်ကဂရဇင်တောင်ပေါ်မှာတက်ပြီးတော့မှပုံဥပမာနဲ့လှမ်းអော်ပြောတာသူဘာអော်ပြောလဲတနေ့သောအခါမှာတဲ့တောထဲမှာရှိတဲ့သစ်ပင်တွေကအစည်းအဝေးကျင်းပပြီးတော့မှဘယင်တင်မြောက်ဖို့သူတို့ကိုအုပ်ဆိုးတဲ့သူကိုရှာဖို့တဲ့သူတို့စီစဉ်တယ်စီစဉ်တဲ့အခါမှာတန်လွင်ပင်ကိုတွေ့တယ်တန်လွင်ပင်ဆိုတာကကျွန်တော်တို့ဘလို့အပင်မျိုးလဲဆိုရင်တန်ဖိုးရှိတဲ့အစီထုတ်ပေးတဲ့အပင်မိထုံလို့ရတယ်ခန္ဓာကိုယ်မှာရှိတဲ့ဒဏ်ရာဒဏ်ချက်တွေကိုလည်းလိမ့်လို့ရတယ်တန်လွင်စီကနော်ကျွန်တော်သပင်တွေဘာတွေလိမ့်ရင်လဲသပင်တွေဘာတွေနှက်မောင်တာကိုနော်ဆိုတော့တန်လွင်ပင်ကိုတစ်ပင်တွေအားလုံးကဘယင်နေရာမှာတင်တဲ့အခါမှာတန်လွင်ပင်ကဘာပြောလဲတန်လွင်ပင်ပြန်ပြောတဲ့စကားကျွန်တော်ဖတ်သွားတယ်လူအတရေဖျားအတရေလူအတရေကိုပြုစုသောငါအစီအပြားကိုစွန့်၍တစ်ပင်တို့ပေါ်မှာလွှမ်းမိုးရမည်လို့တန်လွင်ပင်ကလက်မခံဘူးသူ့ရဲ့တန်ဖိုးရှိတဲ့တန်လွင်စီထွက်စေတဲ့အရေအသားတွေကိုစွန့်ပြီးတော့မှတစ်ပင်တွေရဲ့ဘယင်မလုပ်ချင်ဘူးဆိုလိုချင်တာကတစ်ပင်တွေအားလုံးကိုခေါင်းဆောင်လုပ်ဖို့အတွက်တန်လွင်ပင်ကအစင်သင့်မဖြစ်ဘူးအဲ့လောက်ထိ तू မပေးဆက်နိုင်သေးဘူး तू လောက်ရမယ်သူ့ရဲ့အငန်းတာဖြစ်တဲ့တန်ဖိုးရှိတဲ့တန်လွင်စီတွေနဲ့ဖျားသခင်နဲ့လူကိုအကျိုးပြုဖို့ပဲတန်လွင်ပင်ကစိတ်ဝင်စားတာဖြစ်တယ်အဲ့ဒါနဲ့တစ်ပင်တွေကတန်လွင်ပင်ဘယင်နေရာမှာလက်မခံတဲ့အခါမှာဘယ်ကိုဆက်သွားလဲဆိုရင်တင်မောသဖန်းပင်ကိုဘယင်နေရာမှာတင်တော့တင်မောသဖန်းပင်ကလည်းပြန်ပြောတယ်ဗျဘာပြောလဲချိုသောအရသာနှင့်ကောင်းသောအသီးကိုငါသည်စွန့်၍တစ်ပင်တို့အပေါ်မှာလွှမ်းမိုးရမည်လို့တင်မောသဖန်းပင်ကလည်းလက်မခံဘူးသူ့ရဲ့ချိုသောအရသာနဲ့ကောင်းသောအသီးဆက်ပြီးတော့မှဖြစ်တည်မှုကိုပဲသူရွေးချယ်တယ်ခေါင်းဆောင်မလုပ်ဘူးအဲ့ဒါနဲ့တစ်ပင်တွေကဘယ်ကိုသွားလဲစပစ်ပင်စီသွားတယ်စပစ်ပင်ကိုခေါင်းဆောင်နေရာမှာတင်မြောက်တယ်စပစ်ပင်ကလည်းဘာပြောလဲဖျားရဲ့စိတ်လူရဲ့စိတ်ကိုရှင်လန်းစေတယ်ငါရဲ့စပစ်ရည်ကိုစွန့်ပြီးတော့တစ်ပင်တွေရဲ့ဘယင်ငါမလုပ်နိုင်ဘူးနောက်ဆုံးတော့ဘယ်ရောက်သွားလဲစူးလေပင်ကအင်္ဂလိပ်ကျမ်းစာတချို့မှာတော့sorry ဒီ dictionary မှာတော့ဘယ်လိုသုံးလဲဆိုရင် blackberry ဆိုတာကဘာလဲစူးမဲသီးပင်လို့ပြောတယ်နော်ခြုံပုတ်လို့ပဲသူကအစူးသီးတွေသီးတာအစူးရှိပြီးတော့မှ
အသီးအမဲတွေသီးတာပေါ့ဒီအပင်ကဘာမှသုံးစားလို့မရဘူးအများအားဖြင့်လေပနုံတောထဲမှာတောမီလောင်လို့ရှိရင်တောမီတွေဘယ်ကစလောင်လဲဆိုရင်အဲ့ဒီစူးလေပင်ကပဲစလောင်တယ်စူးလေပင်ကမီးအတွက်မီးမွေးတဲ့နေရာမှာလောင်စာအနေနဲ့အရန်အသုံးဝင်တယ်ကြံတဲ့နေရာမှာဘာမှအသုံးမဝင်ဘူးအသီးလဲစားလို့မရနော်ဘာမှလုပ်လို့မရ तू အသုံးကြတာတစ်ခုပဲရှိတယ်တောမီလောင်တဲ့အခါမှာ तू ကတောမီကိုစပွန်ဆာလုပ်တာပေါ့ဗျာအထောက်အကူပေးတာအဲ့နဲ့စူးလေပင်ဆိုတာဒီနေရာမှာစူးလေပင်ဆိုတာကအဘိမလက်ကိုပုံဆောင်တာဖြစ်ပါတယ်တစ်ပင်တွေကဟာလာတန်လွင်ပင်ကလည်းဘယင်မလုတ်တင်မောတဖန်းပင်ကလည်းဘယင်မလုတ်စပစ်ပင်ကလည်းဘယင်မလုတ်တဲ့အခါမှာတစ်ပင်တွေအားလုံးကဘယ်ကိုရောက်သွားလဲဆိုရင်စူးလေပင်စီရောက်သွားတယ်ဒီအစူးပင်စီရောက်တဲ့အခါမှာဘယင်နေရာမှာခန့်ဘယင်လှုပ်ဖို့အတွက်ရှောက်တဲ့အခါမှာ तू ကဘာပြန်ပြောလဲတင်တို့ဒီငါ့ကိုတင်တို့ဤရှင်ပြန်ဖြစ်စေခြင်းကခန့်ထား၍ဧကံအမှန်ဘိတ်သိက်ပေးလို့နေလာကြငါအရေးကိုခိုးကြသို့မဟုတ်စူးလေပင်ထဲကမိထွက်၍လေပနုံအာရစ်ပင်တို့ကိုလောင်လိမ့်မည်ဟုတစ်ပင်တို့အားပြန်ပြော၏ခေါင်းဆောင်တောင်မဖြစ်သေးဘူးဗျာချင်းချောက်နေပြီဟိုကခေါင်းဆောင်လောက်ပါပဲသွားပြောသေးတယ်ငါ့ကိုခေါင်းဆောင်လှုပ်စေခြင်းရင်လာကြမလာဘူးဆိုရင်ငါကိုယ်ထဲကမိထွက်ပြီးမင်းတို့ကိုလောင်မယ်ဆိုပြီး तू ကချက်ချင်းကိုချင်းချောက်တာအဲ့ဒါကယောသန်ကဘာကို तू တင်ကြိုပြီးပြောနေလဲဆိုရင်မကြတော့တဲ့အနာဂတ်နောက်ထပ်3နှစ်ကြာတဲ့အခါမှာအဘိမလက်နဲ့သူ့ကိုဘယင်နေရာမှာတင်မြောက်ခဲ့တဲ့ရှေခင်မြို့သားတွေအချင်းချင်းမသိမတင်ဖြစ်ပြီးတော့ပြန်တတ်ဖြတ်ကြတာအချင်းချင်းတစ်ဖွဲ့နဲ့တစ်ဖွဲ့ကြည့်မရတော့ဘဲနဲ့ပြန်တတ်ကြတာအဲ့ဒါကို तू ကကြိုမြင်ပြီးသားမင်းတို့ဘယင်နေရာမှာတင်မြောက်တဲ့စူးလေပင်ဒီခြုံပုတ်ပင်ဖြစ်တဲ့အဘိမလက်ဟာတနေ့ကျရင်မင်းတို့ကိုပြန်လောင်ကျွမ်းစေမယ်ဆိုတာကို तू ကကြိုတင်ပြီးတော့မှ prophet ပြုတာဖြစ်ပါတယ်ဒီကနေ့ကျွန်တော်ပြောချင်တာပါလေစူးလေပင်နဲ့တူတဲ့အဘိမလက်ဟာမာနထောင်လွှားတဲ့သူတယောက်ဖြစ်တယ်ယောမဩရစာခန်းကြီး7အပိုင်ငယ်3မှာတမန်ကျမ်းစာကဘာဖော်ပြလဲကျွန်တော်ဖတ်ပြချင်ပါတယ်ယောမ7:3မှာကျွန်တော်ခဏခဏကြားပြီးသားကြံပိုက်ဖြစ်ပါတယ်ကျွန်တော်ဖတ်ပြချင်တယ်သင်တို့သည်တဲ့ကိုထင်သင့်သည်ထက်အတိုင်းထက်လွန်၍မထင်ပဲဖျားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုလျှောက်ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောကျေးဇူးတော်ကိုအမိပြုလက်သင်တို့တွင်ရှိသမျှသောသူတို့ကိုမှားထား၏နောက်တစ်ချိန်ပြန်ဖတ်ခြင်းနဲ့ကျွန်တော်စကားလုံးလေးတွေကိုရွေးချယ်ပြီးကျွန်တော်ဖတ်ချင်ပါတယ်သင်တို့သည်ကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်ပဲကိုလျှောက်ပတ်စွာထင်ရမည်အကြောင်းတမန်တော်ရှင်ပေါလုကယောမမြို့မှာရှိတဲ့ယုံကြည်သူတွေကိုဗာပြောလဲကိုထင်သင့်တဲ့အတိုင်းထင်ပါဒါကြောင့်ကျွန်တော်ပြောမယ်နော်ခရစ်တော်၌ဒုတိယကြိမ်မွေးဖွားတဲ့အချိန်နာရီကနေစပြီးကျွန်တော်တို့တယောက်ချင်းစီမှာကိုထင်သင့်သည့်အတိုင်းလျှောက်ပတ်စွာထင်ရမယ်အရိုက်အရာတွေဖခင်ကပေးပြီးသားဖြစ်ပါတယ်ဖခင်ရှင်နာမသားရေးပုံကြည့်ပါစေအဲ့ဓာတွေကကျွန်တော်တို့ရဲ့စ조사အားထုတ်မှုနဲ့ရှော့ချလို့လည်းမရတယ်လို့တိုးပွားအောင်လည်းလုပ်လို့မရဘူးမကျေနပ်ရင်ကျွန်တော်တို့ကောင်းကင်ရောက်မှဖခင်ကိုတရားစွဲမှာပဲရမယ်ပြောမယ်ဆိုရင်တော့ဖခင်ကအကုန်လှုပ်ထားပြီးသားဘဒုသည်ဘယင်လောက်ရမယ်ဘဒုသည်မူးမတ်လောက်ရမယ်ဘဒုသည်စစ်တင်သားပတိလောက်ရမယ်ဘဒုသည်အိမ်တော်ထိန်ဘဒုသည်အိမ်တော်ဆောက်ဘဒုသည်ဟာလာတကယ်ဆောက်ဖခင်အကုန်လုံးသတ်မှတ်ပြီးသားအဲ့ဒါကိုကျွန်တော်တို့သွားပြောင်းလို့မရအောင်တော့သွားပြောင်းလို့မရအောင်ဖခင် prophet နေရာမှာသုံးမဲ့သူက prophet ပဲယစ်ပရောဟိတ်နေရာမှာသုံးမဲ့သူကယစ်ပရောဟိတ်ပဲဆရာနေရာမှာသုံးမဲ့လူကဆရာသင်းအုပ်နေရာမှာသုံးမဲ့လူကသင်းအုပ် evangelist နေရာမှာသုံးမဲ့သူက evangelist တမန်တော်အားလုံးကဖခင်ကခွဲခန့်မှတ်သားပြီးသားအဲ့ဒါကိုကျွန်တော်တို့ကကိုယ်စိတ်ကြိုက်လိုက်ပြောင်းလို့မရဘူးတခြားလူတွေရဲ့အရိုက်အရာတွေကိုကျွန်တော်လိုက်ချင်းလို့မရဘူးကိုယ်အရိုက်အရာကိုလည်းကျွန်တော်ပြောင်းလို့မရဘူးဖခင်ကအားလုံးကိုကျေးဇူးတော်အားဖြင့်ရှင်ပေါလုပြောသလိုငါဖြစ်သည့်တိုင်ငါဖြစ်အောင်ဘုရားသခင်ကရှေ့မစွာကစီစဉ်ပြီးသားကျွန်တော်ပြောချင်တာအဘိမလက်ကိုမာနကြည့်လို့ကျွန်တော်ဘာလို့ပြောလဲသူသိသင့်တယ်နော်ငါသည်မယားငယ်ရဲ့သားငါအပေါ်မှာငါတဲ့ဘယင်ဖြစ်ခွင့်ရှိတဲ့အယောက်80ရှိတယ်အေးစစ်စစ်နေလိုက်ရုံပဲဗျဒါပေမဲ့အဘိမလက်ကဘယ်လိုလဲကိုထင်သင့်တာထက်ပိုပြီးထင်တယ်
ပိုထင်တဲ့အတွက်ကြောင့်လူ69ယောက်ကိုသူရဲရဲဆက်ဆက်တပ်ပစ်လိုက်တာဖြစ်ပါတယ်ဒါပဲသူပြဿနာကဒါကြောင့်ကိုထင်သင့်တာထက်ပိုထင်ရင်အထက်မာနဒီအတိုင်းဝိုင်းမှာဒီအဖွဲ့အစည်းမှာဒီအသင်းတော်မှာငါမရှိရင်မဖြစ်ဘူးအထက်မာနတချို့ကြပါပြောလဲကျမမရှိရင်လည်းရပါတယ်ကျွန်တော်မရှိရင်လည်းရပါတယ်အဲ့ဒါကတော့အောက်မာနလည်းမကောင်းဘူးအထက်မာနလည်းမကောင်းဘူးရှိတဲ့နာပါလဲအမှုတော်မြတ်ထဲမှာဖယားကငါ့ကိုပါဝင်ခွင့်ပေးထားတဲ့အတွက်ကြောင့်ဖယားပါဝင်ခွင့်ပေးထားတဲ့အမှုတော်ထဲမှာဖယားခွဲခန့်မှတ်သားတဲ့အခန်းကဏ္ဍမှာငါတာဝန်ကြည်သစ္စာရှိပါဝင်မယ်ဆိုတဲ့စိတ်ဆန္ဒနဲ့ကျွန်တော်တို့ပါဝင်ဆက်ကပ်ဖို့အမတန်မှအရေးကြီးတာဖြစ်ပါတယ်အထက်မာနရှိတဲ့သူတွေကစိတ်ကြွတဲ့သူတွေဖြစ်တယ်အောက်မာနရှိတဲ့သူတွေကစိတ်ကြတဲ့သူတွေဖြစ်တယ်စိတ်ကြတာနဲ့စိတ်ကြွတာမတူဘူးနော်ကြွတာလည်းမကောင်းဘူးကြတာလည်းမကောင်းကျွန်တော်ကပုံမှန်အတိုင်းပဲကောင်းတယ်အဘိမလက်ကစိတ်ကြွတာဘယင်အရန်ဖြစ်ခြင်းတယ်အားကြောင့်ကျွန်တော်ဒီမှာရေးထားတယ်မာနထောင်လွှားတယ်မိမိကိုထင်သင့်တာထဲအဘိမလက်ကထင်လိုက်တယ်အဲ့ဒါကြောင့်69ယောက်သောညီကိုတွေကြောက်တစ်ခုပေါ်မှာအသက်ခံရပြီးကြီးမားတဲ့လူအစုလိုက်အပြုံလိုက်တပ်ဖြတ်တဲ့တပ်ဖြတ်မှုကြီးနော်လူတွေကိုအုံနဲ့ကျင်းတဲ့တပ်ဖြတ်တဲ့တပ်ဖြတ်မှုကြီးကိုဘာလို့အဘိမလက်ကျူးလွန်လဲရိုးလေးပါပဲအရိုက်အရာကိုသူဘာဖြစ်လဲမက်မောတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဝင်ကားတဲ့သင်ခန်းစာအားလုံးကိုကျွန်တော်ညီကုန်းချုပ်မယ်ဆိုရင်အဘိမလက်ဟာကိုချီးမြှောက်တဲ့သူတစ်ယောက်ဖြစ်တယ်ဒါမဲ့အပတ်မှာသူသည်ဟာလာဇာတိပဂရိမှာမျိုးစေ့ကျဲခဲ့တဲ့အတွက်ကြောင့်သူပုတ်ပြတ်ခြင်းအသီးနှံတွေကိုဘလို့ရိတ်သိမ်းရလဲဆိုတာကျွန်တော်နောက်လာမယ့်အပတ်မှာကျွန်တော်တို့စင်ကြားဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်အဓိကဆွေးနွေးခဲ့တယ်သူသည်ကိုချီးမြှောက်တယ်ကိုနာမည်ကြီးဖို့ပဲအသက်ရှင်တယ်ကိုနိုင်ငံကိုအင်ပါရာကိုတိဆောက်တဲ့အမျိုးတွေနဲ့နော်ရှေခင်အင်ပါရာလို့တင်စားပြီးပြောရမှာပေါ့နော်ရှေခင်ခံတက်ပဲပြောမလားရှေခင်နိုင်ငံပဲပြောမလားအဲ့ဒီကနေ तू ကစပြီးတော့သူ့အာဏာကိုထူထောင်တယ်ပြီးရင်သူ့စိတ်ကြိုက်သူအသက်ရှင်တယ်ဒါတွေအားလုံးကဘာကိုပြောချင်လဲဖယားနာမည်ကြီးဖို့ထက်သူနာမည်ကြီးဖို့သူဦးစားပေးတယ်ဖယားနိုင်ငံကျေပြန့်ဖို့ထက်သူနိုင်ငံကျေပြန့်ဖို့သူဦးစားပေးတယ်ဖယားအလိုတော်ထက်ကို့အလိုဆန္ဒကိုဦးစားပေးတယ်အဲ့ဒါကနေအဘိမလက်ဟာကိုချီးမြှောက်တဲ့သူတစ်ယောက်ဖြစ်တယ်ကိုချီးမြှောက်တဲ့အတွက်ကြောင့်တကူကောင်းဆန်တယ်အမျိုးတွေကိုအသုံးချတယ်ဘာသာရေးကိုအသုံးချတယ်ညီကိုအရင်တွေကိုတတ်ပစ်တယ်ပြီးတော့သူဟာယောသားဖြတ်မှတ်မှုမရှိဘူးသူအာဏာရရှိမယ်ဆိုရင်ဘလောက်ပဲလိန်ရဘလောက်ပဲညာရသူဝင်မလေးဘူးဒါကြောင့်ကျွန်တော်မြင်ပါတယ်အထိတ်အမှတ်သပိတ်ပင်အောက်မှာသူသည်အနှစ်သာရမရှိတဲ့ဘာခေါ်မလဲအချီနီသောတစ္ဆာဂတိတွေပြုခဲ့ပါလိမ့်မယ်ရှေခင်မြို့သားတွေကိုစောက်ရှောက်ပါမယ်ရှေခင်မြို့သူမြို့သားတွေကိုထိမ့်သိမ့်ပါမယ်ကာကွယ်ပါမယ်ပြီးတော့သူပဲပြန်တတ်တယ်ကျွန်တော်ပြောချင်သူသည်ရိုးသားဖြောက်မှတ်မှုမရှိတဲ့သူတယောက်ဖြစ်တယ်နောက်ဆုံးသူဟာမာနအရန်ထောင်သွားတယ်စူးလေပင်လိုပဲငါ့ကိုခေါင်းဆောင်နေရာမှာမင်းတို့မချီးမြှောက်လို့ကတော့မင်းတို့နာဖို့သာပြင်ထားဆိုပြီးသူကဘာလို့လဲဆိုရင်လူတွေကိုအမိတ်အာဏာနဲ့ချင်းချောက်ပြီးတော့မှသူ့ရဲ့အခွင့်အာဏာအောက်ကိုချစ်ချင်းမြတ်တာမပါဘဲနဲ့စီယုံသိမ့်သွင်းတဲ့ခေါင်းဆောင်တစ်ယောက်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါပေမဲ့ကျွန်တော်နားလည်ရမယ့်အရာပါလေတမန်ကျမ်းစာထဲမှာတွေ့ရတဲ့အဘိမလက်ဒီဟူသောအာနာရှင်ဟာ3နှစ်တာကာလတော့ဒီဣသေလအတိုင်းဝိုင်းရဲ့အထူးသဖြင့်တော့ဣသေလတဝက်ဟာလာဒီခါနန်အမျိုးသားတဝက်နိုင်ငံရေးရာဇပလင်မှာသူဒီစိုးစံခွင့်ရခဲ့တော်လဲနောက်ဆုံးသူဘယ်လိုခေါ်မလဲနေဝင်ချိန်မလမပနဲ့အဆုံးသတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေညီကောင်မောင်တို့ကျွန်တော်ဒီနေ့ပါဖော်ပြပေးခြင်းလဲဆိုရင်ကိုမချီးမြှောက်ကြပါစို့နဲ့ကိုချီးမြှောက်ခြင်းယောဂါကိုကာကွယ်ဖို့အကောင်းဆုံးနီလန်ကတော့နေ့စဉ်ဖယားကိုချီးမြှောက်ခြင်းပဲဖြစ်ပါတယ်ဟာလေလုယာဖယားကိုချီးမြှောက်နေတဲ့၍မိမိကိုချီးမြှောက်မဲ့ vacancy လို့ခေါ်တဲ့နေရာလက်ကကျွန်တော်အသက်တာထဲမှာဘယ်တော့မှရှိမှာမဟုတ်ဘူးဖယားကိုနာမည်ကြီးခိုင်းတဲ့၍ကျွန်တော်တို့နာမည်ကြီးချင်မှာမဟုတ်ဘူးဖယားနိုင်ငံကိုကျေပြန့်ခိုင်းတဲ့၍ကျွန်တော်တို့ကိုယ်ပိုင်နိုင်ငံတည်ထောင်ဖြစ်မှာမဟုတ်ဘူးဖယားအလိုတော်ကိုစောင့်နေတဲ့၍တော့ကျွန်တော်တို့အလိုဆန္ဒအတိုင်းအသက်ရှင်ဖို့အချိန်လည်းမရှိဘူးနေရာလည်းမရှိဘူးဒါကြောင့်မိမိကိုမချီးမြှောက်ပဲဖယားရဲ့နာမတော်ဖယားရဲ့နိုင်ငံတော်ဖယားရဲ့အလိုတော်ကိုဥထိပ်ပန်ဆင်ပြီးတော့မှချီးမြှောက်ခြင်းအဖြစ်ငါနိုင်ငံတည်ထောင်ပါစေသောဆိုတဲ့စိတ်ဆန္ဒနဲ့အသက်မရှင်ဘဲနဲ့နိုင်ငံတော်တည်ထောင်ပါစေသောဆိုတဲ့စိတ်ဆန္ဒနဲ့အသက်ရှင်ခြင်းအဖြစ်ဖ
ဖယားသခင်ရဲ့ဘုန်းကိုသဲဆောင်ထင်ရှားကြပါစို့လို့နှုတ်ကပတ်တော်အပြီးကျွန်တော်တိုက်တွန်းအားပေးဝေငှချင်ပါတယ်အရောက်တိုင်းပေါ်မှာဘုရားရှင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တွေခဏကျွန်တော်တို့ဆုတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ကိုရော့ကိုချစ်တော်သူများနဲ့ဒါတော့အတူတကွနာမတော်၌ဆုယုံပြီးတော့မှနှုတ်ကပတ်တော်များကိုလေ့လာခွင့်ရပါတယ်တမန်ကျမ်းစာကပြောပါတယ်ဖယားသခင်ရဲ့ချီးမြှောက်ခြင်းမပါဘဲနဲ့မိမိကိုချီးမြှောက်တဲ့သူတွေဟာအမတန်မှရက်ဆက်ကြမ်းကြုတ်ပြီးတော့တနေ့သောအခါမှာသူတို့ရဲ့အဆုံးသတ်မှုဟာလည်းလှပလိမရှိကြောင်းနှုတ်ကပတ်တော်အဖြစ်သားတို့ကိုဖော်ပြသောကြောင့်ကိုရော့ကိုယေရှုတင်ပါတယ်ဒါကြောင့်ဘုရားရှင်မတရားမှုများသည်မတရားမှုနဲ့အလျောက်မတရားသောနီးနဲ့ပဲအဆုံးသတ်မယ်ဆိုတာကိုနှုတ်ကပတ်တော်အားဖြင့်ကိုရှင်ပြသားတို့ကိုမြင်တွေ့စေသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့နှုတ်ကပတ်တော်ကြားနာတဲ့သူတွေအသက်တာတည်တည်၌လဲဘုရားရှင်ရဲ့နာမတော်ဘုရားရှင်ရဲ့နိုင်ငံတော်ဘုရားရှင်ရဲ့အလိုတော်အဖို့လုံးကဦးစားပေးအသက်ရှင်တဲ့သူတွေဖြစ်စေဖို့ဘုရားရှင်မဆာပါလက်တော်ထဲမှာသားတို့ရဲ့အတူတကွကိုတော့ကိုကိုးကွယ်ဝတ်ပြုတဲ့အချိန်တိုင်းကိုစက္ကပ်တဲ့အခါမှာယေရှုတော်ကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရားကြီးမြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လည်စက္ကပ်အနံ့ကြပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ